ခုပြောမှာကဆရာလေးကအတန်းစီကန်ထိန်းသိမ်းတာနဲ့ចောင်းသားတွေတင် जा မှုဘယ်လိုထိရောက်တယ်ဆိုတာကိုเนาะရှင်းလင်းဖော်ပြမှာဖြစ်မယ်အဲ့တော့ဒီမှာเนาะ grant တစ်ခုကိုကြီးလိုက်မယ် C ဆိုတာတော့ចောင်းသားတွေပူပေါင်းပါဝင်တာ corporation D ကတော့ defect ဆရာတင် जा တာကိုចောင်းသားတွေက give မဆိုင်ပဲねเนาะလှုပ်ချင်တာလှုပ်တာအဲ့လိုနှစ်မျိုး grant တစ်ခုရှိတယ်အဲ့တော့ပထမဆုံးအတန်းကိုဆရာတို့ဆက်ဝင်ခြင်းမှာဆိုရင်ဘယ်လိုတွေးရမလဲဆိုတော့ចောင်းသားတွေကစကားပြောနေတယ်စူညံနေတယ်เนาะအဲ့လိုစပြီးတော့ဖြစ်မယ်အဲ့တော့ဟိုပူပေါင်းပြီးတော့ဆရာကို give ဆိုင်ပြီးသင်ကားစာကိုသင်ဖို့အတွက်အစီအစဉ်ဖြစ်တဲ့လူကနဲတယ်ဒါကြောင့်မို့စစရင်မှဆိုရင် defect ဖြစ်တဲ့ DC corporate ဖြစ်တဲ့ C နဲ့ပို့ပြီးတော့များတာတွေ့ရမယ်ဒါပေမဲ့ဆရာအနေနဲ့အတန်းစာဝင်တော့เนาะចောင်းသားကိုစာစသင်မယ်ចောင်းသားတွေကိုစကားပြောမယ်เนาะလုပ်ရမယ်လုပ်ငန်းစဉ်တွေကိုစီစဉ်မယ်အဲ့ဒီခါမှာចောင်းသားတွေကเนาะဆရာသင်ကြားမှုတဖြည်းဖြည်းနဲ့ပို့ပြီးစိတ်ဝင်စားလာတယ်အဲစူတယ်ညံတယ်เนาะဟိုထင်တာလုပ်နေတဲ့သူကတဖြည်းဖြည်းညော့နေရွာတယ်နဲအဲ့တော့စီရဆိုရင်ဒီတဲ့ပို့ပြီးတော့များလာတယ်ဆိုရင်အဲ့အတန်းကဘာဖြစ်သွားလဲဆိုရင်ဆရာထိမ့်သိမ့်နိုင်တယ်เนาะထိမ့်သိမ့်နိုင်ပြီးတော့တဖြည်းဖြည်းနဲ့စာသင်ကြားမှုကအချိန်ပို့ပြီးတော့မြင့်တက်လာတယ်ဆိုတော့သဘောတို့တရားကိုတွေ့ရမှာဖြစ်တယ်ဒါမှမဟုတ်ဆရာတွေနေရဆိုရင်အတန်းကိုစောက်ဝင်ခြင်းမှာဆိုရင် corporate ဝတ်တဲ့လုပ်တဲ့ចောင်းသားအရေအတွက်ပြီး defect ဖြစ်တဲ့ចောင်းသားအရေအတွက်တဲ့ပုံများအောင်ကိုယ့်ရဲ့ပေနီးစနစ်ကိုစီစဉ်ပေးဖို့လိုတယ်အတန်းကိုစီမံခန့်ဝဲဖို့လိုတယ်เนาะအဲ့အရေချင်းတွေရှိဖို့အတွက်ဆိုရင်ဒါအတန်းဆောက်ဖို့ရင်မှာဆရာကြီးတို့အရေးကြီးတဲ့အချက်ဖြစ်တယ်။အဲ့တော့အဲ့ဒီမှာဆိုရင်ဒီမှာပြထားတာဆိုရင် CD corporation လို့မဟုတ်ဆရာပူပေါင်းညွှန်ကြားမှုပူပေါင်းပါဝင်လိုက်တာချင်း DD defecting လို့မဟုတ်ဆရာညွှန်ကြားမှုစန့်ကျင်လုပ်ဆောင်ခြင်းကိုကိုးစားပြုလို့ခေါ်တယ်။အဲ့တော့အတန်းဒီမှာသင်ကားစာတွေရာဆိုရင်ចောင်းသားတွေအတွက်အကျိုးရှိမှုပို့ပြီးများစေဖို့လို့အရေးကြီးတဲ့အချက်ဖြစ်တယ်။တော့အဲ့လိုအကျိုးရှိမှုတဲ့ပို့များတယ်လို့ចောင်းသားတွေကတော့ယုံကြည်လက်ခံလာတဲ့အခါမှာဆိုရင်ပူပေါင်းပါဝင်မှုဟာဆိုရင်ပထမဆုံးမှာတော့နေပါနေမယ်ဒါပေမဲ့နောက်ပိုင်းမှာပုံမှန်များပြားလာလို့တွေ့ရမယ်အဲ့တော့ညွှန်ကြားမှုကိုစန့်ကျင်ရဆိုရင်အစတည်းကများပြားမိပဲနောက်ပိုင်းမှာရော့ကျသွားတာကိုတွေ့ရမှာဖြစ်တယ်အဲဒါမို့ဥပမာဖြင့်ចောင်းသား30ရှိတဲ့အခါမှာဆိုရင်เนาะចောင်းသားတွေကဆရာညွှန်ကြားမှုကိုလိုက်လာပြီးစာသင်နေတယ်ဒါမှမဟုတ်စုညာမှုပြုနေတယ်ဒါမှမဟုတ်ဆရာကိုစောကတက်ပြီးမိကုန်းတွေထုတ်နေတယ်အဲ့ဒီเนาะအစရှိတဲ့နှောက်ယှက်မှုလက္ခဏာတွေကိုလေ့လာရမှာဖြစ်တယ်အဲ့တော့စသရင်ကဆရာကပြောလိုက်တယ်ပြောလိုက်တဲ့အခါမှာဆိုရင်ဆရာចောင်းသားတွေအနေနဲ့ဆိုရင်ဆရာညွှန်ကြားမှုကိုလိုက်လာမယ်အချို့ကျတော့ဆရာကိုစူညံနေမယ်အချို့ကဆရာကိုစောတကလုံနေမယ်ဆရာကိုကြီးเนาะပြန်ပြီးတော့တောင်းဆိုမှုတွေလုပ်နေတယ်အဲ့ဒါနှောက်ယှက်မှုလက္ခဏာတွေဖြစ်တယ်အဲ့တော့ဘလို့လက္ခဏာရှိတယ်ဆိုတာကိုဆရာအနေနဲ့ဆိုရင်သိရှိနားလည်ရမယ်အဲ့ဒီလက္ခဏာတွေကဘာကြောင့်ဖြစ်တယ်လဲဆိုတဲ့အကြောင်းအရာကိုလည်းဆရာအနေနဲ့ပြရမယ်ကိုတင်တဲ့စာဒီចောင်းသားတွေကမတင်ပြီးတဲ့စာကိုပဲကိုကပြန်တင်မိနေသလားเนาะအမဆိုင်တဲ့စာကိုပဲသွားတင်မိနေသလားเนาะဥမာမင်း history တင်မယ်လို့เนาะအချိန်ကြာမှာပါပြီးကိုယ်တကယ်သွားတင်တော့ geography ဖြစ်နေသလားအဲ့ဒီအချက်အားဆိုရင်ကိုယ့်ကိုစမ်းစစ်ဖို့လည်းအရေးကြီးတဲ့အချက်ဖြစ်တယ်။အဲဒါကြောင့်မလို့ចောင်းသားတွေအနေနဲ့ကတင်ကြားမှုအကြောင်းเนาะအကြောင်းများဒီသူတို့အတွက်အကျိုးမရှိဘူးလို့ယူဆတယ်ဆိုရင်တော့စောလကတက်မှုအရေးအတွက်ကပုံပြီးများလာမယ်။ဥမာ DR defect ဖြစ်တာပုံများလာမယ်။ပူပေါင်းပေါင်ဝင်မှုကတစ်ပြေးပြေးနေရမယ်။ဥမာဖြင့်ဒီတင်ကားစာသိုးနဲ့မဆိုင်ဘူးအကျိုးမရှိဘူးနော်ဆရာလုပ်တာတွေကဘာတွေလုပ်နေမှလည်းမသိဘူးဆိုရင်ဒါဒီចောင်းသားတွေကစန့်ကျင်မှုတွေများလာမယ်ဆိုရင်အဲဒီကစီတဲ့ပုံများလာဆိုတော့အထမ်းကိုထိန်းလို့ရတော့မှာမဟုတ်ဘူးနော်နောက်ဆုံးဘလို့ဖြစ်လာဆိုတော့ចောင်းသားတွေကအတန်းတွေထွက်သွားတာတွေနော်စောတကတက်တာတွေចောင်းဆရာကြီးကိုသွားပြောတာတွေနော်နောက်တစ်ချိန်မှမတက်ပဲတဲ့ဗလာတော့ပဲနေတာတွေအဲ့ဒီအချက်လက်တွေဖြစ်မယ်အဲ့လိုမဖြစ်အောင်ဆရာနေရဆိုရင်ထိန်းမင်းဖို့ကအရေးကြီးတယ်အချက်ဖြစ်တယ်အဲဒါကြောင့်မလို့ဥပမာအပြင်ပူပေါင်းပါဝင်မှုနဲ့စန့်ကျင်မှုကိန်းကနန်းတွေကကြောင်းလဲအောင်တွေ့ရမယ်အစပိုင်းမှာစန့်ကျင်မှုများပြားပြီးမယ်နောက်ပိုင်းမှာစန့်ကျင်မှုကျဆင်းသွားတယ်အစားပဲမှာပူပေါင်းပါဝင်မှုနည်းပိုင်းမယ်နောက်ပိုင်းမှာပူပေါင်းမှာပါဝင်မှုတိုးတက်လာတဲ့အဲ့ဒါကိုတွေ့ရမှာဖြစ်တယ်အဲ့တော့အဲ့လိုပူပေါင်းပါဝင်မှုကပို့ပြီးတော့များပြားလာခြင်းသည်ဆရာကအတန်းကိုထိမ့်သိမ့်နိုင်မှုကပို့ပြီးကောင်းမွန်တဲ့လက္ခဏာကြောင့်ဖြစ်တယ်အဲ့တော့ပထမဆုံးကျောင်းသားတွေအနေနဲ့ဆိုရင်ကိုယ့်နေရာမှာကိုယ်ထိုင်ပြီးတော့ငြိမ်ငြိမ်သက်သက်နဲ့ပူပေါင်းပါဝင်လေ့လာနေတယ်ဆိုရင်တော့ကျောင်းသားတူဦးချင်းစီမှာအကျိုးစီရမှာဖြစ်တယ်အဲ့တော့အတန်းကမငြိမ်ဘူးဆိုရင်ကျောင်းကထိမ့်လို့မရဘူးကျောင်းသားတူဦးချင်းစီလည်းဘာမှသင်ကြားလို့ရမှာမဟုတ်ဘူးကြမ်းလို့ behavior management ဆိုရင်ဆရာတယောက်တည်းကအရေးကြီးတဲ့အချက်ဖြစ်တယ်။အဲတော့ကျောင်းသားတွေစန့်ကျင်မှုပြုကြည့်ရအကျိုးရှိတယ်လို့ယူဆနိုင်တယ်။ဥပမာဖြင့်ကျောင်းသားတွေကတော့ဒီအတန်းကိုမကြိုက်ဘူး။တော့ဒီဆရာကိုသင်တာမကြိုက်ဘူး။လက်မခံနိုင်ဘူး။အဲတော့သူတို့အနေနဲ့စန့်ကျင်တယ်။စန့်ကျင်ရပြီးဥပမာပိုကောင်းတဲ့ဆရာကိုသူတို့ကရမယ်လို့မျှော်လင့်နေတယ်။ပိုကောင်းတဲ့သင်ကားစာကိုရမယ်လို့မျှော်လင့်နေတယ်။အဲတော့အဲ့လိုစန့်ကျင်မှုသဘိမ့်မှောက်မှုပြုကြည့်ရပြီးသူတို့အတွက်အကျိုးရှိမယ်လို့ယူဆလာတယ်ဆိုရင်ကျောင်းသားတွေကတော့တဖြည်းဖြည်းနဲ့စသရရမဆန့်ကျင်မဲ့ပူပေါင်းပါဝင်တဲ့လူတွေတော့အကျိုးမရှိဘူးထင်မြင်လာရင်လူတို့ကညှူထွေးလိုက်ဖြစ်ရင်ဖြစ်မယ်ဆန့်ကျင်တဲ့လူတွေတော့ပါသွားမယ်အဲ့ဒါဆိုရင်ဒီအတန်းကတော့ဘယ်လိုမှထိမ့်လို့ရတော့မှာမဟုတ်ဘူးအဲ့တော့စသရရဆိုရင်တော့ဒီမှာတော့ဒီပုံမှာဆိုရင်စသရရပူပေါင်းပါဝင်မှုတဲ့လူကများပြားနေတယ်ဒါပေမဲ့နောက်ပိုင်းပူပေါင်းပါဝင်မှုကနည်းပါးသွားတယ်ဒါဆိုရင်အတန်းက report ဖြစ်သွားတယ်ဒါဆိုရင်အဲ့ဒီအတန်းကထိမ့်လို့ရတော့မှာမဟုတ်ဘူးအဲ့တော့ဒီချက်ကတော့
ကောင်းတဲ့ဆရာတယောက်ရဲ့အရေးချင်းဖြစ်တဲ့စဝင်ကလေးကပူပေါင်းပါဝင်မှုဆရာဆိုရင်ဒီဖက်ဖြစ်တဲ့ဒီတဲ့အစကလေးကပုံကြီးများနေတယ်တင်ကြီးကြီးလည်းဖြစ်နေတယ်အဲအဲ့ဒီလက္ခဏာကတော့အကောင်းဆုံးပဲဘာကြောင့်လဲဆိုတော့စစချင်းကနေအစိုးအထိအတန်းငါငယ်ရင်တက်တက်နဲ့နော်တင်ကြားလေးလာမှုဖြစ်တယ်ဆိုရင်ဒီကြောင်းသားတွေအတွက်ကဆိုရင်အမတားအကျိုးရှိတယ်ဒါပါလို့ဆို perfect classroom လို့ခေါ်တယ်ဆရာတွေအနေနဲ့ဆိုရင်အဲ့လို perfect classroom ကိုရရှိဖို့အတွက်ကနော်စနစ်တကျပြင်ဆင်ထားဖို့လည်းလိုတယ်အဲ့ဒါပါလို့ဆိုရင်ပုံကားဓမ္မ3ဒီတင်ချင်းတော့အတန်းဖြစ်သည်ဆရာအနေဖြင့်ကျွမ်းကျင်ကထိန်းသိမ်းခြင်းဖြင့်ပူပေါင်းပါဝင်ဥယေကိုပုံမှန်ထိန်းသိမ်းထားနိုင်တယ်ပူပေါင်းပါဝင်ခြင်းဖြင့်ရရှိမယ့်အကျိုးကျေးဇူးတွေကိုဆရာကမေးနိုင်မယ်ဆရာထာမရရှိနိုင်မယ်လို့မျှော်လင့်ယူဆလာပါကတခြားလူတွေနဲ့လွတ်လွတ်ကင်းကင်းပူပေါင်းပါဝင်ရန်ခရီးတဦးချင်းစီအနေကကိုပိုင်ဆုံးဖြတ်လာမှာဖြစ်တယ်ခရီးမီမှစန့်ကျင်လို့ဖြစ်စေပူပေါင်းပါဝင်မှုတဦးချင်းစီအတွက်အကျိုးကျေးဇူးရရှိမှာဖြစ်တယ်အဲ့ဒီခါမှာအတန်းကတင်းကျင်းနေမယ်ဘယ်ကလေးမှထပ်ပြီးတော့စန့်ကျင်မှုမပြုတော့လို့စန့်ကျင်ချင်းပြင်လဲမြေလိကလေးမှအကျိုးကျေးဇူးမရှိနိုင်ဘူးလို့ထင်မြင်လာမယ်ဒါကြောင့်မလို့ဒီအတားမှာတက်နေကြဆိုရင်တော့အကျိုးရှိတယ်လို့ယူဆနိုင်တယ်ဒါကြောင့်မလို့ပထမမတက်ချင်တဲ့လူမတက်ချင်တဲ့လူမတင်ချင်တဲ့လူတော့မှပူပေါင်းပါဝင်တင်လာတယ်ဆိုရင်ဒီအတန်းကဆိုရင်ကောင်းမွန်တဲ့တင်ကြမှုစနစ်ကိုရရှိမှာဖြစ်တယ်အဲ့တော့အတန်းစီမံခန့်ခွဲမှုနဲ့ကျောင်းသားများပြုမှုဖို့ကိုစီမံခန့်ခွဲမှုကိုဆရာနဲ့ကျောင်းသားအကြားတချို့ရင်တမျိုးဖြစ်ပြနေတဲ့တုံ့ပြန်မှုဖြစ်စဉ်တွေနဲ့တတ်မှတ်ဖို့ပြနိုင်တယ်။ဆရာကြီးကျောင်းသားများကြီးလောက်ရပေါ်မူတည်ပြီးတော့အပြစ်ပေးမှုနဲ့စုပေးမှုတို့ကိုပြုလုပ်နိုင်တယ်။ထို့လို့ပြုလုပ်ခြင်းအပြင်ကျောင်းသားတွေရဲ့တုံ့ပြန်မှုအမှုရင့်တို့ကိုဆရာကြီးလိုလာတော့ဥတီချက်တို့ဆွဲဆောင်လာနိုင်တယ်။ဒါကြောင့်မလို့ဆရာအနေနဲ့ဆိုလိုအပ်တယ်လို့အပြစ်ပေးမှုပြုရမယ်။စုပေးမှုလည်းပြုလုပ်ရမှာဖြစ်တယ်။အဲ့လိုပြုလုပ်ခြင်းအပြင်နော်ကိုလိုတယ်လို့ကျောင်းသားတွေကိုဆွဲဆောင်နိုင်ဖို့အရေးကြီးတယ်ဖြစ်ဖြစ်။အဲ့တော့ဆရာရဲ့သဘောတဘာဝအနေနဲ့ဆိုရင်လောကတည်ညီမှုဖြစ်ရမယ်။ကျောင်းသားတွေကဆိုရင်ဖြစ်ပေါ်လာတဲ့အကြောင်းအရာတွေနဲ့တခြားစုပဲ channel လှစ်လူချုံချက်တွေနဲ့တော့ဘလို့ရှိတယ်လဲဆိုတော့ဆရာနဲ့သိရမယ်ဒီအကြောင်းမှာကျောင်းသားတွေကမငြိမ်ဘူးဆိုဘာကြောင့်မငြိမ်လဲဆိုတော့ဆရာသိဖို့လိုတယ်အဲဒါကြောင့်မလို့အဲ့လိုသိရှိအချင်းသိရှိနားလည်ပြီးတော့မှလိုအပ်တယ်လို့စီမံခန့်ခွဲမှုပါဆိုရင်ဒါအတန်းစီမံခန့်ခွဲမှုတွေအရေးကြီးတဲ့အချက်ဖြစ်တယ်အဲ့တော့အတန်းစီမံခန့်ခွဲမှုပါဆိုရင်လှုပ်ရှားနေတဲ့လူအုပ်စုတွေကိုလူမှုရေးစီမံခန့်ခွဲမှုနဲ့တော့မဆိုင်ဘူးနော်အတန်းစီမံခန့်ခွဲမှုကဒီကျောင်းသားတွေဒီအတန်းမှာသင်ချင်းရပြီဘလို့အကျိုးရှိနိုင်မယ်လို့သူတို့ယူဆလာအောင်ဆရာအနေရလှုပ်ဆော်ပေးရမယ်စီစဉ်ပေးရမယ်အဲ့လိုပါဆိုရင်အချက်ကအရေးကြီးတဲ့အချက်ဖြစ်တယ်အဲဒါမှမဟုတ်အဲ့လိုရအောင်ချင်းအဲ့တော့ကျောင်းသားတွေကအောင်မြင်မှုရလဒ်တွေကွဲပြားခြားနာလာတယ်နော်ကွဲပြားခြားနာလာတဲ့ခါမှာဆိုရင်တန်းတူတဲ့ပညာရေးရရှိဖို့ကနော်ဘာကြောင့်မလို့ကျောင်းသားတွေကဆိုရင်နော်တယောက်ယောက်ကွဲပြားခြားနာလေအဲ့ဒါကိုလေ့လာအောင်ဥမာပြတန်းတူညီမတဲ့အခွင့်ရေးပေးတဲ့အကြံကိုကိုပေးပြီမယ်လို့တော့တကယ်တမ်းညီမမှုတော့ရရှိမှရမယ်ဥမာပြပညာရေးရဲ့ရလဒ်ကိုမကျေနပ်ဘူးတော့ရရှိလာတဲ့ရလဒ်ကိုမကျေနပ်ဘူးဆိုရင်ကိုကဘလို့ပဲစီစဉ်ပေးပြီလေနောက်ဆုံးရလဒ်အဖြေရတော့တော့ကွဲပြားခြားနားတဲ့ရလဒ်ပဲဖြစ်မယ်အဲဒါကြောင့်မလို့တော့ဒီပညာရေးနဲ့ပေယုံညွန်းလန်းကိုဆရာအနေကနားလည်မှုရရှိဖို့လိုတယ်အဲဒါမှမဟုတ်တော့ပညာရေး policy တစ်ခုဟာဆိုရင်အဓိကနော်ကျောင်းသားတွေသင်ကြားလေ့လာမှုရဲ့တော့စုံစမ်းမှုအတွက်လည်းအရေးကြီးတဲ့အချက်ဖြစ်တယ်သင်ကြားမှုနော်လေးလှုပ်ဆောင်မှုอ่ะဆိုရင် policy อ่ะမကောင်းဘူးเนาะမကောင်းတဲ့ခါမှာဆိုရင်ကျောင်းသားတွေကရလတ်ကလည်းဘာမှတို့အတွက်ကောင်းအောင်မရလတ်ရရှိမှာမဟုတ်ဘူးလို့ယူဆလာတယ်ဆိုတော့ကျောင်းသားတွေအနေနဲ့อ่ะဆိုရင်ဒီအားထုတ်မှုကိုကောင်းကောင်းမွန်ပြုလုပ်ကြတော့မှာမဟုတ်ဘူးခုပြောရဲဆိုတော့เนาะကျောင်းသားတွေကဆံပွဲမှာအမှတ်ကောင်းကောင်းရတယ်ဆက်အောင်တယ်တို့တော့လည်းပဲเนาะဟိုတက္ကသိုလ်ကောင်းကောင်းရရှိဖို့ line ကောင်းကောင်းရရှိဖို့အမှန်နဲ့ကတ်ပြီးပြုတ်သွားတာမျိုးတွေရှိတယ်။အဲအဲ့လိုဆိုရင်ဒါကျောင်းသားတွေအနေနဲ့ဆိုရင်ဒါကိုစူးစမ်းသလောက်တော့ရရှိမှုอ่ะဆိုရင်ဒါခံစားမှုอ่ะမကန့်ညီဘူးဖြစ်မယ်။အဲအဲ့လိုဗာဥမာမြေတချို့နေရာကြောက်တော့လေဥမာမိမဖြစ်လို့တော့လူနည်းစုလူမျိုးတွေဖြစ်လို့အလုံးလုံးတဲ့လူသားသားဖြစ်လို့တော့ပညာဆက်သင်ခြင်းမတင်နိုင်ဘူး။အဲ့ဒါဆိုရင်ပညာရေးမှာအကျိုးမဲ့မှုတွေလည်းရှိနေမယ်။အဲဒါမှမဟုတ်အဲ့လိုအကျိုးမဲ့မှုတွေရှိနေတဲ့အချက်ကောင်လေပညာရေးမှာညီမျှတဲ့တွင်ပြင်လက္ခဏာတွေမရှိတာတွေတော့ညွန်ပြနေတာတွေဖြစ်တယ်။အဲ့တော့ပညာရေးဥပမာပြီးကိုယ်အနေနဲ့ကတော့ကျောင်းသားဆိုပါဆိုကိုကစူးစမ်းရှင်တယ်ဒါစူးစမ်းရှင်ပေမဲ့ဒီစာမွေးရဲ့အောင်လဲကိုယ့်အတွက်ကနောက်တက်ကလို့ဘယ်လိုမှတက်နိုင်တဲ့အခြေအနေမရှိဘူးအဲ့လိုယူဆလာဆိုရင်အဲ့ကျောင်းသားကဒီစာသင်ခန်းကိုစိတ်ပါဝင်စားမှုတော့နည်းပါးသွားမှာဖြစ်တယ်အဲ့ဒီအချက်ကိုလည်းပင်ကြတဲ့ဆရာအနေနဲ့ဆိုရင်ပြင်ဖို့လိုအပ်တာဖြစ်တယ်ရောမလို့ကျောင်းသားတွေရဲ့ရှေ့ရေးမှာဘလောက်နော်ဒီစာကိုသင်ကြားပြီဘလောက်အကျိုးရှိတယ်သူတို့အတွက်ဘလို့အကျိုးရှိနိုင်တဲ့ရှေ့ future ဘလို့ရှိတယ်ဆိုတာကိုဆရာအနေရလည်းလိုအပ်တဲ့လမ်းကြောင်းကိုညွှန်ပေးဖို့လည်းအရေးကြီးတဲ့အချက်ဖြစ်တယ်အဲ့တော့သင်ကြားသူရဲ့တူးချင်းစီမှာဆိုရင်ပုံပုံမြင့်မားတဲ့အသိပညာတွေတိုးတက်လာမယ်အဲ့လိုတိုးတက်လာဖို့လည်းလူမှုရေးဆက်နွယ်မှုနဲ့ပြည့်ဝတဲ့ပညာရေးပတ်ဝန်းကျင်ကိုဖန်တီးတည်ဆောက်ဖို့လည်းအရေးကြီးဖြစ်တယ်အဲ့လိုနော်ဟိုပြည့်ဝလူမှုရေးဆက်နွယ်မှုနဲ့ပြည့်ဝတဲ့ပညာရေးပတ်ဝန်းကျင်ကိုဖန်တီးတည်ဆောက်ခြင်းအားဆိုရင်စာပေပညာတင်ကြားတဲ့အသက်ပညာရေးကျွမ်းကျင်မှုလုပ်ရလည်းဖြစ်တယ်
တော့ဥမာစာကျောင်းသားတွေပင်ကြားတဲ့အခါမှာပညာရေးမှာဆိုရင်အာနာရှင်ဆန်တဲ့ထင်းချုံမှုတွေဆက်ရန်တရားဆန်တဲ့ထင်းချုံမှုတွေအဲ့ဒီစနစ်တွေကိုအတန်းထဲမှာသုံးဆွဲတယ်ဆိုရင်တော့ဆရာအနေနဲ့ရဆိုရင်เนาะကျောင်းသားတွေတကယ်ဖြစ်ပျက်နေတဲ့ဟာကိုခံစားသိမြင်မှုမရှိဘူးအဲ့ဒါဆိုရင်ဒီကျောင်းသားတွေเนี่ยဆက်ရုပ်လိုပဲလုပ်တော့မယ်သူเนี่ยစဉ်းစားမှုအခြေခံနဲ့မိကုန်းတွေကျောင်းသားတွေကဖြေဆိုနိုင်မှုရှိတော့မှာမဟုတ်ဘူးအဲဒါကြောင့်မလို့အဲ့လိုအခြေအားဆိုရင်ကျောင်းသားတွေရဲ့ပန့်ညာတိုးတက်လာမှုတွေစဉ်းစားနိုင်မှုတွေအဲ့ဒါတွေကိုဟန်တားမှုလည်းဖြစ်တယ်အဲ့အဲ့ဒီအချက်ကိုသူစင်နာပညာရှင်တွေအားဆိုရင်ကျောင်းသားမှတ်ညာတိုးတက်မှုနဲ့ပတ်သက်လို့เนาะစမ်းသပ်မှုတွေပြုလုပ်ခဲ့တယ်။ကျောင်းသားတွေကိုမှတ်သားဆိုရင်မှတ်သားကိုရရှိတဲ့အချက်လက်တွေကိုစုစည်းခဲ့တယ်။အဲ့တော့ဘူဂျိုကာလမှာဆိုရင်တော့ကျောင်းသားတွေအနေနဲ့အားဆိုရင်အလွတ်မှတ်သားမှုကိုပြုလုပ်တယ်။เนาะဒါပါလို့အခြေခံမှတ်သားမှုဖြစ်တယ်။ဒါပေမဲ့အတန်းကြီးလာတာနဲ့အမျှအလွတ်မှတ်သားမှုဟာတဖြည်းဖြည်းညော့နေပြီးတော့စဉ်းစားမှုအခြေခံတာကိုတိုးမြင့်ဖို့လိုတယ်။အဲ့အဲ့လိုဖြစ်ပေါ်အောင်သင်ရိုးညွှန်းနှမ်းမှာသင်ကြားမှုစနစ်ကဆိုရင်စီစဉ်စားဖို့လည်းအရေးကြီးတဲ့ချက်ဖြစ်တယ်။တော့ကလေးကကြီးပြေးလာတာနဲ့အမြအလို့မှတ်သားမှုတွေလည်းသူကမှတ်ညာမှုလည်းပြေးတိုးတက်လာတယ်အသိဉာဏ်အခြေခံမှတ်သားမှုတွေလည်းမြင်သာတိုးတက်လာတယ်အဲ့တော့အသိဉာဏ်တိုးတက်အောင်ပြုလုပ်ခြင်းဟာဘို့လေအရေးကြီးတယ်ဖြစ်တယ်စစအရင်ကတော့ကျောင်းသားတို့ဒါအလီပေါင်းကိုလွတ်ကျက်ရမယ်ဒါပေမဲ့နောက်ပိုင်းမှာစဉ်းစားတွေးခေါ်မှုကိုအခြေခံမှုကိုနော်မူတည်ပြီးတော့မှပြုလုပ်မှုကိုနော်ပြုလုပ်ပေးဖို့လည်းလိုတယ်အဲ့အဲ့လိုလိုတဲ့အတွက်နော်အသိဉာဏ်နဲ့မှတ်ညာတိုးတက်မှုပုံစံတွေကိုလည်းပညာရှင်တွေကရှင်းလင်းခဲ့တာဖြစ်တယ်။အဲထို့ပြလေအဲ့လိုအသိဉာဏ်တိုးတက်မှုကြီးရလည်းပဲယဉ်ကျေးမှုတွင်ပြင်လက္ခဏာတွေနဲ့လည်းဆက်ဆက်နေတာဖြစ်တယ်။အဲ့တော့အဲ့ယဉ်ကျေးမှုတွင်ပြင်လက္ခဏာတွေကိုမှအခြေခံပြီးတော့လည်းသူတို့ရဲ့မှတ်ညာတိုးတက်မှုကိုထိန်းချုပ်နိုင်မှုလည်းဖြစ်တယ်။အဲဥမာကလေးရဲ့မှတ်ညာတိုးတက်မှုကိုထောက်ကူပြုတဲ့ကိရိယာတွေတိုးတက်လာတယ်။ဥမာမင်းအင်တာနက်တွေနော်မာတီမီဒီယာတွေပုံလာတွေနော်အဲ့ဒီမှာဆိုရင်အဲ့ဒီမှာရှိတဲ့နော်နေရာမှာရှိတဲ့ကျောင်းသားတွေအားဆိုပို့ပြီးတော့မှတ်ညာတိုးတက်မှုတွေနော်ပို့ပြီးတော့ကောင်းမွန်လာတာဖြစ်တယ်။အဲ့တော့မှတ်ညာတိုးတက်မှုတရားဆိုရင်เนาะစသဖြင့်အဲ့တော့အသက်လူလက်သန်းဘိုင်းရွယ်ထိပါဆိုတိုးတက်လာတယ်ဒါပေမဲ့ကြီးလာတဲ့ခါမှာတော့ပြေးပြန်ပြီးယော့သွားတဲ့အခြေတွေဖြစ်တယ်။နောက်ပြီးဆက်လက်ပြောဆိုမယ့်အကြောင်းကတော့မှတ်ညာဖြစ်တယ်။အဲ့တော့မှတ်ညာဆိုရင်မှတ်သားမှုမှတ်မိမှုအဲ့ဒါနှစ်မျိုးရှိတယ်။ယာယီမှတ်ညာနဲ့ရေရှည်မှတ်ညာဖြစ်တယ်။ယာယီမှတ်ညာကတော့ပြောနေလို့ကနပြီးတဲ့ခဏမှာဆိုမှတ်မိလိုက်တယ်ဒါပေမဲ့ရေရှည်မှာဆိုတော့မေ့သွားတယ်။ရေရှည်မှတ်ညာကတော့အချက်လက်တွေကိုမှတက်တက်သာသိရှိနိုင်တယ်။အော်ကိုဘောဝါမှာဆိုရင်เนาะအထူးထူးကြားကြုံတွေ့ရတဲ့အဖြစ်ပြက်အဲ့ဒီအဖြစ်ပြက်နဲ့ပတ်သက်တဲ့အချက်လို့တော့လူရီယာဆိုရင်အမြဲမှတ်သားနိုင်တယ်။ဒါကြောင့်မလို့เนาะအဲ့ဒီအချက်ကိုတော့မှတ်သားနိုင်တယ်။ဒါပေမဲ့အုံနောက်ကိုအမြဲဖြတ်သန်းတဲ့အရာအများစုတော့မေ့လျော့သွားတယ်။ဒါကြောင့်မလို့เนาะစာအုပ်တွေထားရတယ်เนาะ digital တွေနဲ့ record လုပ်ရတယ်ပြန်ပြီးတော့ audio နဲ့ record လုပ်ရတယ်ဘာဖြစ်လို့တော့ရှိရမြအကုန်လုံးကမမှတ်မိတဲ့အတွက်ဘာသိင်းတော့မှတ်စုမှတ်လမ်းကိုထားရတာဖြစ်တယ်။အဲ့တော့အဲ့ဒီမှာဆိုရင်ယာယီမှတ်ညာဆိုတော့ဗာ short memory လို့ခေါ်တယ်။အဲ့ဒီယာယီမှတ်ညာစီတွေးတော့တဲ့အရာတွေမျက်စိတွေနားတွေအဲ့ဒီမှာရရှိရတဲ့အချက်လက်တွေကိုမှအတူကမှတ်ထားလိုက်တယ်။အဲ့ဒါတွေကိုရရှိတိုးလောင်သိသိပြီးတဲ့အခါမှာဆိုရင်အားလုံးလိုလိုမေ့လျော့သွားတာဖြစ်တယ်။အရေးကြီးတဲ့အချက်တွေကိုမေ့လျော့သွားတယ်။အဲ့တော့တယ်လီဖုန်းဗန္ဓာတွေကိုရှောက်ဖတ်နေတယ်။နော်စပြီးဖတ်တဲ့အခါမှာဆိုရင်စဖတ်တဲ့နေရာကနေဆုံးတဲ့အထိနော်နံပါတ်နော်ဟို90လောက်ဖတ်လိုက်ဆိုရင်နောက်ဆုံးအချက်တော့ကိုကမှတ်မိမယ်။အရင်ကမှတ်တဲ့ဟာတွေကိုတိုင်းမေ့လျော့သွားတယ်။အဲ့တော့ရောယာယီမှတ်ညာမှာဆိုရင်ရရှိလာတဲ့အချက်လက်အချက်အသစ်တွေအချက်လက်အဟောင်းကိုလဲလှယ်လိုက်တဲ့အတွက်တော့ယာယီမှတ်ညာဆိုရင်ဒါအချက်နောက်ဆုံးပေါ်လာတဲ့အချက်လက်တွေကိုတော့ကိုကမှတ်မိမယ်ဒါပေမဲ့အရင်အချက်လက်တွေကိုမေ့လျော့သွားတာဖြစ်တယ်။အဲအဲ့ဒီသဘောတရားတွေကိုကျောင်းသားတွေကိုသိရမယ်။အဲ့တော့ကျောင်းသားတွေကိုအချက်လက်အသစ်တစ်ခုကိုလင်းလင်းမြန်မြန်ပေးလိုက်တဲ့အခါမှာဆိုရင်သူတို့ကယာယီမှတ်ညာမှာမှတ်သားမှုတော့ပြုလုပ်နိုင်တယ်။နော်တို့တော့လေအဲ့ယာယီမှတ်တာမှတ်သားမှုကိုနော်အဲ့ဒီအချက်လက်ကိုကိုကနားမလဲဘဲနဲ့သူအလွတ်မှတ်လိုက်တဲ့ဆိုရင်ရေရှည်တော့သူကသိသိနိုင်မှုမရှိဘူး။အဲ့တော့အဲ့ဒီအခါမှာဆိုရင်ဆရာအနေနဲ့ကကျောင်းသားကိုသင်ကြားပို့ချမှုနှုံးသားကိုနော်ရှော့ချလိုက်ရမယ်ရှော့ချပြီးကျောင်းသားတွေကနော်သူတို့ရဲ့အလေ့အကျင့်တွေကိုပို့ပြီးပြုတ်လောက်ရမယ်အဲပြုတ်လောက်ခြင်းအဖြစ်နော်နောက်ပြီးဒီဖြစ်ပေါ်လာတဲ့အချက်လက်ကိုစနစ်တကျစီစဉ်တိဆောက်ရပင်နော်ဒီအချက်လက်ဟောင်းနဲ့အတင်းနဲ့ဘလို့ဆက်ဆက်တည်းဆိုတာကိုစီစဉ်တိဆောက်ရမယ်ကျောင်းသားတွေတွေးတော့မှုပြုတ်လောက်စေရမယ်အဲအဲ့လိုပြုတ်လောက်ခြင်းအဖြစ်ကျောင်းသားတွေအနေနဲ့ဆိုရင်ပို့ပြီးတော့ဆွဲမြဲစွာမှတ်သားနိုင်မှာဖြစ်တယ်အဲ့တော့ဒါကြောင့်မလို့ကျောင်းသားတွေကိုလိုလိုကူညီဖို့လဲလိုတယ်ရှင်းလင်းဖို့လဲလိုတယ်အဲ့လိုလုပ်ငန်းစဉ်တွေလုပ်ဖို့လိုတယ်အဲ့တော့ယာယီမှတ်ညာနဲ့ပြီးဝေးပြီးတဲ့အချက်လက်တွေကိုမှရေရှည်မှတ်ညာကိုကူပြောင်းလိုက်တယ်ကူပြောင်းနေတဲ့အချက်လက်တွေကိုပြရမယ်အဲ့တော့ကိုယ်တိုင်ကျောင်းသားတွေကိုလက်ရင်းနဲ့ရေးခိုင်းရမယ်မှတ်စုကူးခိုင်းရမယ်နော်အခုပါဒီဂျစ်တယ်ကွန်ပျူတာတွေပေါ်လာတယ်စလိုက်ရှိုးကြီးပြတယ်အဲ့ဒီစလိုက်ရှိုးကြီးပြတဲ့ခါတော့ဆရာအတွက်ကတော့အမှန်တန်အဆင်ပြေတယ်ဒါပေမဲ့ကျောင်းသားတွေအနေနဲ့ကိုယ်တိုင်ရေးမှတ်မှတ်ဘူးဆိုရင်နော်အဲ့ဒီအချက်လက်တွေကနော်ရေရှည်ကိုမှတ်မိဖို့မလွယ်ဘူးတော့အဲ့ဒီအချက်ကနော်အရေးကြီးတဲ့အချက်ဖြစ်တယ်အဲ့တော့အုံလျော့မေးလျော့ခြင်းတွေဖြစ်ပေါ်နိုင်တယ်ကျောင်းသားတွေအနေအားဆိုရင်အုံနောက်အနေနဲ့အားဆိုရင်နော်အမြဲတမ်းမှတ်မိနိုင်တာတော့မဟုတ်ဘူးနော်အသုံးမဝင်တဲ့အရာနဲ့ပြေးဝနေတဲ့အရာမဟုတ်ဘူးအသုံးဝင်တဲ့အရာကိုပဲသူကမှတ်သားလိုက်မယ်မှတ်သားနေပြီးတော့အဲ့အသုံးဝင်တဲ့အရာကိုမှတ်သားရမယ်ပုံမှန်လုပ်နေဖို့လည်းလိုတယ်အဲ့လိုပုံမှန်လုပ်နေမှတ်တာလည်းဒါရေရှည်မှတ်သားမှုလားဖြစ်တယ်အဲ့တော့မေးလျော့ခြင်းနဲ့မှတ်သားခြင်းအားဆိုရင်ထိန်းချုပ်ရတဲ့အရာမဟုတ်ဘူးအလိုတော့ဖြစ်နေခြင်းပဲဖြစ်တယ်အဲ့
တော့မြို့မှုဆရာလေးအနေနဲ့ဆိုရင်ကျောင်းသားကိုထပ်ပြန်တလဲလဲလေ့ကျင့်အောင်ပြုလုပ်ခိုင်းရမှာဖြစ်တယ်အဲ့တော့ထပ်ပြန်တယ်လဲပြောဆိုရမယ်ထပ်ပြန်ဖန်တယ်လဲရှင်းပြရမယ်ထပ်ပြန်တယ်လဲလေ့ကျင့်ခိုင်းရမယ်ဒါမှသာရင်အရေးကြီးတဲ့အချက်လက်တွေကိုကျောင်းသားတွေကတော့ရေရှည်မှတ်မိနေမှာဖြစ်တယ်အဲ့ဒီမှာလည်းဆရာအနေရဘယ်အချက်ကအရေးကြီးလဲဘယ်အချက်ကအရေးမကြီးဘူးဒါကိုခွဲခြားဖို့လိုတယ်အရေးကြီးတဲ့အချက်လက်တွေကိုထပ်ပြန်တယ်လဲလေ့ကျင့်ပြီးမှတ်သားစေရမယ်အရေးမကြီးတဲ့အချက်လက်တွေကိုတော့အပတ်စုလဲမှာဖတ်ပြီးတော့လိုအပ်တဲ့ခါမှာပြန်ပြီးတော့တော့ထုတ်လို့အသုံးပြုနိုင်ဖို့လိုအပ်တာဖြစ်တယ်အဲ့ဒါမှမဟုတ်ဆရာအနေနဲ့ကဘယ်လိုလေ့လာမလဲဆိုရင်ကျောင်းသားတွေကိုတော့သင်တော်တွေဖတ်စာအုပ်လိုပေးရမယ်အစစ်စေးပေးတာပြရမယ်ရှင်းရှင်းလင်းစစ်စေးပြရမယ်အဆရာကစစ်စေးလိုက်ပြတဲ့ဆိုရင်ကျောင်းသားတွေကအဲ့ဒီချက်ကပို့ပြီးတော့မှတ်မိလာမယ်အတားထဲမှာလက်တွေ့လို့ဖို့လဲလိုတယ်ကျောင်းသားတွေကိုမှတ်စုနဲ့ရေးသားခံရမယ်နောက်ပြီးရှင်းပြပြီးပွဲလိုတယ်အဲ့ဒီချက်တွေကဆိုရင်ဒါကျောင်းသားတွေမှတ်ညာတိုးတက်စေဖို့အတွက်တော့အရေးကြီးတဲ့တင်ကြားမိနီးလန်းနီးလန်းနေဖြစ်တယ်အဲ့တော့ထို့အပြင်ကျောင်းသားတွေကအတန်းတစ်ခုလုံးကိုဆွေးနွေးတဲ့နေရာမှာပါဝင်ခိုင်းရမယ်အမေးအဖြေတွေပြုလုပ်ခိုင်းရမယ်ပြင်တော်တဲ့ဗီဒီယိုတွေကိုကြည့်ခိုင်းရမယ်အရေးကြီးတဲ့အချက်လက်တွေကိုစုချုပ်ပေးရမယ် summary လုပ်ပေးရမယ်နောက်ပြီးကျောင်းသားတွေကိုကိုယ်တိုင်သူ့တင်နာပြုလုပ်ခိုင်းရမယ်ကိုယ်တိုင်သူ့စာအုပ်တွေဖတ်ရှာခိုင်းရမယ်အချက်လက်တွေရှာခိုင်းရမယ်နောက်ပြီးကျောင်းသားတွေကိုယ်တိုင်ဖြစ်ပျက်နေမှုကိုကိုယ်တိုင်ပါဝင်ရမယ်အဲ့ဒီအချက်လေးတွေလည်းပဲတင်ကြားမှုမှာအရေးကြီးတဲ့အချက်ဖြစ်တယ်အဲ့တော့တင်ကြားမှုစွမ်းရည်တခုရရှိလာတဲ့ခါမှာဆိုရင်ဆရာအနေနဲ့ကပြုတ်ပြရှင်းလင်းဖို့လည်းလိုတယ်ဘာဖလို့လုတ်ကန်တလဲဆိုတာသိဖို့လိုတယ်ဘလို့နည်းနဲ့အကောင်ဆုံးလုတ်နိုင်မဲ့နီလန်းကိုရရှိမလဲဆိုတာလည်းသိရှိဖို့လိုတယ်ဘယ်အနေအားဘယ်အချိန်မှာဆိုရင်တို့အရေးချင်းကိုဘလို့တင့်တော်သားသုံးဖို့လိုအပ်တယ်လဲဆိုတဲ့အချက်ကိုလည်းဆရာကတော့ရှင်းလင်းပြသပေးဖို့လိုတယ်အဲ့တော့အကြောင်းသားအနေနဲ့ကဆွဲသားဖို့အတွက်ပုံလုံးကဆရာမှရှိနေတယ်အဲ့တော့ဘလို့ဆွဲတယ်ဆိုတာအကြောင်းသားကိုပြောတယ်ဒါပေမဲ့ပုံမပြဘူးဆရာကအကြောင်းသားနဲ့ဆက်သွယ်မှုတခုတည်းကဖွင့်ပြတယ်ဆရာပုံဆွဲနေတဲ့အချိန်မှာဆိုရင်ဆရာကမကြည့်နိုင်ဘူးကျောင်းသားလည်းဆရာမေးခွန်းပြန်မေးနိုင်တယ်လို့ဆရာမှတ်ချက်လည်းမရနိုင်ဘူးအဲ့တော့အဲ့လိုမှဆရာအနေနဲ့မှတ်ချက်ကိုမရဘဲနဲ့ကျောင်းသားပုံဆွဲနေမယ်ဆိုရင်တော့ဘယ်ကဆရာကတော့ဒီပုံအဝိုင်းပုံဖြစ်စေချင်တာပဲကျောင်းသားကိုဒါပေမဲ့ကျောင်းသားကိုအပိကြမညွန်ကြောက်ပြီးရင်ကျောင်းသားက၄000နဲ့ဖြစ်ရင်ဖြစ်မယ်နော်သတိကပုံနဲ့ဆွဲရင်ဆွဲရမယ်ကြားမလို့လိုလားတဲ့အချက်လက်ကိုရရှိဖို့အတွက်အဆိုရင်ဆရာအနေနဲ့ကကျောင်းသားကိုအမြဲတမ်းနော်ညွန်ကြားပေးပြီးမှလမ်းညွန်မှုပေးနေမှာဖြစ်တယ်အဲဆရာရဲ့ညွန်ကြားမှုတွေကိုလည်းအတိတ်ပဲနော်ပြန်မှုမှားရင်မမှားနိုင်အောင်ဆရာအနေနဲ့ကသတိထားပေးရမှာဖြစ်တယ်။တခါတခါကျောင်းသားကဘာမှလုပ်လို့မရအောင်ဖြစ်တယ်။အဲ့ဒီခါမှဆိုရင်ဆရာကျောင်းသားကိုလိုစလိုကူညီပေးမှုလည်းလိုတယ်။အဲဒါကြောင့်မို့ဆရာအနေနဲ့ကဆိုရင်သူညွှန်ကြားချက်တွေကိုမှန်မှန်ကန်ကန်လိုက်နာကြောင်းကိုလည်းစစ်ဆေးလို့ကြိရှိဖို့လိုတယ်။ကျောင်းသားအနေနဲ့ကနော်ညွှန်ကြားချက်ကိုမေးခွန်းထုတ်လို့တယ်။ဆရာအနေနဲ့ကဆိုရင်ကျောင်းသားကဆရာကိုပြန်ပြီးတော့လည်းမေးခွန်းထုတ်နိုင်တဲ့မရှင်းတာတွေကိုအဲ့တော့ကျောင်းသားတွေခက်ခဲမှုရှင်းလင်းမှုတွေကိုမှဆရာပြုတ်လို့ပေးတဲ့အခါမှာဆိုရင်မေးခွန်းတွေမေးတာတွေဆရာကအကြောင်းသားကိုပြန်လဲရှင်းလင်းမှုတွေအဲ့ဒါတွေကိုနားလည်မှုစွာပေါ့မူတည်ပြီးတော့မှပြုတ်လို့ပေးရမယ်အဲ့လိုမပြုတ်လို့ပေးနေတော့တော့တင်ကြားမှုကအောင်မြင်မှာမဟုတ်ဘူးဒါမှမဟုတ်ဆရာတင်ကြားမှုကနော်တဒန်းပေါ်လည်းဖြစ်နေတယ်ဆရာပဲပြောတာပဲအကြောင်းသားလက်ခံတယ်ဆိုရင်တော့ဒါကစာအုပ်တွေဗီဒီယိုတွေလည်းဖတ်ပြီးအကြောင်းသားကလေ့လာလို့ရတာပဲဆရာလိုတော့မှာမဟုတ်ဘူးဆရာအနေနဲ့ကအကြောင်းသားကိုလိုအပ်လို့မေးပေးရမယ်အကြောင်းသားတွေနော်ဘလို့တင်ကြားမှုဘလို့ရှိတယ်လိုက်နာဖို့ဘလို့ရှိတယ်ဆိုတာကိုဆရာကစစ်ဆေးပေးရမယ်လိုအပ်သူအကြံဉာဏ်ပေးရမယ်အဲဒီချက်လက်တွေပေးဖို့အတွက်အရဆိုရင်ဆရာလိုအပ်တာဖြစ်တယ်။ရောက်မလို့သင်ကြားမှုနဲ့မှတ်မှုနိုင်မှုကိုမှဒီပုံမှာကြည့်တဲ့အခါမှာဆိုရင်တော့ရေးချင်ဟောကြားသိတာတွေမြင်တွေ့တာတွေတွေးတောတာတွေထိတွေ့တာတွေအဲ့ဒါတွေကနေယာယီမှတ်ဉာဏ်ဖြစ်လာတယ်။အဲ့ဒီယာယီမှတ်ဉာဏ်တော့မေ့လျော့ပါမယ်။အဲ့တော့ရေးချင်မှတ်ဉာဏ်ဖြစ်ပေါ်အခါမှာဆိုရင်လိုအပ်တဲ့အရေးကြီးတဲ့အချက်လက်တွေကိုစုဆောင်းပေးရမယ်။အဲ့ရေးချင်မှတ်ဉာဏ်မှာလည်းပဲမလောက်တာကြတော့ဒါမေ့လျော့ပါနိုင်တာဖြစ်တယ်။ရလွန်ခဲ့တဲ့မှတ်လ၄ရက်ကယာယီမှုဘလို့ဖြစ်ခဲ့တယ်ကျွန်တော်တို့ကသိခဲ့တယ်ဒါပေမဲ့လည်းမေ့သွားပြီတော့မေ့သွားတဲ့အခါမှာဘာကြောင့်မေ့လဲဆိုတော့စိတ်ဓာတ်ပညာပညာရှင်ကအခုတိုင်မရှင်းလင်းနိုင်သေးဘူးဒါပေမဲ့ယာယီမှတ်ညာတို့သတင်းအချက်အလက်တွေဝင်ရောက်လာပြီးတော့မှ second အနည်းကြီးသိကြီးတယ်သိသိပြီးတော့မှအရေးကြီးတဲ့ချက်တွေကရေရှည်မှတ်ညာကိုကူးပြောင်းလာတာဖြစ်တယ်အဲ့တော့ရေရှည်မှတ်ညာမှာဆိုတော့သတင်းအချက်အလက်တွေပြသက်သာသိသိနိုင်တယ်ဒါပေမဲ့အုံနောက်ဖြတ်တန်းတော့တဲ့အချက်အလက်တွေအများစုတော့မေ့လျော့သွားမှာဖြစ်တယ်ရမလို့ဆရာအနေနဲ့ပင်ကြားရေးမှာဆိုရင်ဘယ်အချက်တွေကကျောင်းသားတွေမေ့သွားမှာလဲဘယ်အချက်တွေကရေရှည်သိသိဖို့ဖြစ်နိုင်တယ်ဖြစ်နိုင်တဲ့အခါအချက်လက်တရားဘယ်ရက်ချက်တရားအရေးကြီးတဲ့အချက်ဖြစ်တယ်ဆိုတာဆရာသိရမယ်အဲ့တော့အရေးကြီးတဲ့အချက်ကိုဆရာထပ်ပံတယ်လေလေ့ကျင့်ခြင်းအပြင်ဒါအမြဲတမ်းအကြောင်းသားမှတ်မိနေနိုင်မှာဖြစ်တယ်နောက်ချက်ကတော့အကြောင်းသားတွေစိတ်ဝင်စားမှုကိုတိုးတက်အောင်ဘယ်လိုပြုလုပ်မယ်ဆိုတဲ့အချက်လက်နော်နောက်ပြောပြရမှာဖြစ်တယ်နောက်ကြောင်းသားတွေအနေနဲ့ဆိုရင်ဆရာနဲ့တိုက်ရိုက်ဆက်သွယ်ဖို့လိုအပ်တယ်နောက်ပြီးဆရာရဲ့ကြောင်းသားလှုပ်ဆောင်မှုတွေကိုစစ်ဆေးဖို့လိုအပ်တာဖြစ်တယ်နောက်ပြီးတော့ကျောင်းသားတွေအတွေ့အကြုံဆိုရင်ကျောင်းသားတွေဘာလုပ်တယ်ဆိုတာကိုဆရာကနေပြန်ပြီးအဆိုပြုချက်ပေးရမယ်အဲ့လိုပြန်ပြီးတော့အဆိုပြုချက်ပေးမှုမရှိဘူးဆိုရင်ကျောင်းသားတွေတကယ်နားတယ်လားမနားတယ်ဘူးလားသင်ကြားမှုကဘလောက်နော်ထိရောက်မှုရှိသလဲဆိုတာကိုဆရာကပြရမှာမဟုတ်ဘူးရောမလို့ဆရာအနေနဲ့ဆိုရင်တော့ဘယ်အရာကိုဆိုလို့တည်းနော်ဒီသင်ခန်းစာရဲ့ဥတီချက်ရွယ်ချက်ကဘာရှိသလဲဘယ်အရာကိုမှဆရာကပြောနေသလဲ
เนาะเบยอัจฉะကိုเจ้าသားတွေပြီးပါလေเนาะသူတို့ပြီးတယ်เบยอัจฉะကိုသူတို့နားလေတယ်အဲ့အဲ့ချာเนาะနားလေမှုဘလို့ရှိတယ်ဆိုတာရရှိအောင်ဆရာအနေရလိုအပ်တယ်လို့เนาะစစ်ဆေးပြဖို့လိုအပ်တယ်ထို့အပြင်ကိုတင်တဲ့အကြောင်းတင်ကားစာကိုเจ้าသားတွေအရာတကယ်တမ်းကိုပဲเนาะစိတ်ဝစိတ်ပါဝင်စားမှုရှိသလားမရှိသလားဆိုတာကိုဆရာအနေနဲ့ဆန်းစစ်ပြဖို့လိုအပ်တာဖြစ်တယ်အဲ့ဒါကြောင့်မလို့ဆရာအနေနဲ့ဆိုရင်เนาะเจ้าသားတွေရမျှော်လင့်ချက်တွေညော့ပါတာလည်းရှိတယ်နော်ဥမာအပြင်နော်ကြောင်းသားတွေကရှုံးနေမှာကိုကြောက်တယ်စံမွေးရှုံးမှာကြောက်တယ်ကြောက်တဲ့အတွက်ဒါမျော်လင့်ချက်တွေညော့ပါသွားတယ်ဥမာတင်ချာကိုမကြိုက်တဲ့ကြောင်းသားကိုကတင်ချာဆရာနဲ့နော်အစ်စ်နဲ့တင်ကြတဲ့အခါမှာလေးဥမာအပြင်နော်16နှစ်လောက်နော်တချို့ပါဆိုရင်မီးဖွားပြီးကလေးတွေနဲ့နော်နော်ထင်းထင်းဆောက်ဆောက်ရတယ်သူ့အနေရဆိုရင်ပညာပြန်ပြီးတင်ကြရတဲ့အခါလေးနော်ကြောင်းပင်ကြားမှုကိုမုန်းကြီးတဲ့ဆရာတွေရဆိုရင်တွက်ချက်မှုနှုံတာတိုးတက်ဖို့ပဲပြန်လဲလေးကြက်တင်ကြားမှုတဲ့အခါမှာarea manager အတက်ကအသက်50လောက်ရှိတဲ့ store manager စီမံခန့်ခွဲမှုတင်သားကိုပို့လိုက်တယ်။အဲဒီကအသက်ကြီးတော့မှကြောင်းပြန်တက်ရတယ်။ဟောပြန်ပြီးတော့စာတွေဖတ်ရတယ်။အဲ့အချက်တွေအရဆိုရင်ကြောင်းသားတွေအရဆိုရင်ဒါပို့ပြီးတော့နော်ဟိုရှုံးနေမှာတော့ကြောက်နော်မျော်လင့်ချက်တွေကညော့ပါလာမှုတွေရှိတယ်။အဲ့အချက်ရှိတဲ့သဘောတရားကိုနားလည်ဖို့လိုတယ်။နောက်ခုကလည်းကြောင်းသားတွေမေးမှုမေးခွန်းမေးမြန်းခြင်းအရဆိုရင်တင်ကြားမှုရဲ့အရေးကြီးတဲ့အချက်ဖြစ်တယ်။ဆရာအနေနဲ့ဆိုရင်ကျောင်းသားတွေကနော်မေးခွန်းမေးအောင်ကျောင်းသားတွေကိုစီစဉ်ပေးရမယ်။နော်ကျောင်းသားတွေအားဆိုရင်ဆရာရဲ့အသင်းမေးနိုင်အောင်ဆရာအားပေးရမယ်။ကျောင်းသားကမေးနိုင်မှလည်းဆရာအနေနဲ့ဆိုရင်နော်ကျောင်းသားဘလို့နားလေတယ်ဆိုတာသိမယ်။ဒါကြောင့်မလို့ဆရာအနေနဲ့ကျောင်းသားတွေကိုမေးခွန်းပြုဖို့ကျောင်းသားတွေရဲ့ကိုယ်လွယ်လွယ်ကူချင်းကနိုင်ဖို့အဲ့ဒီအချက်ကိုလည်းစီစဉ်ပေးဖို့ကအရေးကြီးတဲ့အချက်ဖြစ်တယ်။ဒါကြောင့်သင်ကြားမှုအတွေ့အကြုံတွေအားဆိုရင်တော့နော်ဘယ်လိုအခက်အခဲအတားအဆီးတွေရှိနေသလဲအဲ့ဒါကိုစုံစမ်းဖို့လိုတယ်။အဘိရှင်းရှင်းရှင်းလင်းဖို့အတွက်ဘလို့အခက်အခဲတွေရှိကြအောင်လည်းပြီးဖို့လိုတယ်။ကျောင်းသားတွေရဲ့နားလည်မှုကိုပြင်မြင်ဖို့အတွက်နော်ကျောင်းသားတွေလှုပ်ဆောင်မှုဆရာမကြာခဏကြည့်ရှုဖို့လိုတယ်။ကျောင်းသားတွေကကိုယ်ကိုမေးခွန်းမေးဖို့အတွက်ကြောက်ရွံ့နေသလား။အဲ့ဒီချက်ကိုလည်းပဲဟိုကပြီးဖို့လိုတယ်။ဘယ်အခက်အခဲနဲ့ကြုံတွေ့ရသလဲ။နော်အဲ့ဒီချက်ကိုဆရာပြရမယ်။နော်ကျောင်းသားတွေရဲ့လေ့လာသင်ယူမှုဟာဆိုရင်တော့ဘယ်အရာတို့အတွက်အခက်အခဲဆုံးရှိတယ်ဆိုတဲ့ချက်ကိုလည်းပြီးဖို့လိုတယ်။ကျောင်းသားတွေကိုမေးရမယ်။ဘယ်ဟာခက်တယ်ဘယ်ဟာနားလေလား။အဲ့ဒါမေးရမယ်။အဲ့နောက်ပြီးတော့စွန့်ရည်မျိုးစုံနဲ့ရောင်းနေတဲ့ကျောင်းသားတွေပေါင်းဆက်နေကြတယ်။အဲ့လိုချက်ကိုလည်းကိုကပြီးမယ်။တချို့ကတော့ညာရည်မြင့်တဲ့ကျောင်းသားတွေချို့ကတော့ညာအခြေခံမရှိတဲ့ကျောင်းသားတွေလိုပေါင်းဆက်နေမယ်။အဲ့ဒါဆိုရင်လည်းဆရာအနေကတူးချင်းတယောက်ချင်းစီရဲ့တော့ပုံသံကိုပြီးဖို့လိုတယ်။တင့်တော်စိုးအုပ်စုတွေခွဲပြီးတော့လိုအပ်တဲ့အလုပ်ကိုဆရာအနေကပေးဖို့လည်းလိုတယ်။အဲ့တော့ရေးသားပြောဆိုမှုကိုရှောင်ခွင်းခဲ့သလား။ကျောင်းသားတွေကစကားပြောဖို့လည်းမရဘူး။နော်ဟိုရေးပြရမယ်စာရေးပြရမယ်ပြတ်ဖို့ကရေးပြရမယ်ပွိုက်ဖို့ကစာရေးပြရမယ်ဒါမှပို့ပြီးကျောင်းသားတွေကူးထဲကမှမှတ်မိမယ်တော့ပြောအောင်ပဲပြောသွားတော့ကျောင်းသားကနော်အများအားသူ့ကိုမှတ်မိမှာမဟုတ်ဘူးနောက်ပြီးတော့လုံလောက်တဲ့နော်လုပ်ငန်းဆောင်တာတွေရှိရမယ်နော်လိုအပ်တဲ့အချိန်ကိုပေးရမယ်လုံလောက်တဲ့သင်ခန်းစာကိုစီစဉ်ရမယ်နောက်ပြီးတော့သင်ကြားမှုလုံလောက်စွာပေးဖို့လိုတယ်နောက်ပြီးတော့သင်ကြားမှုတစ်ခါမှစွန့်ရင်နဲ့စီလျော်တဲ့အလုပ်တွေကိုအချိုးအစားကြာကြာနာနာပေးရမယ်နော်ကျောင်းသားတွေအုပ်စုလိုက်အောင်မြင်မှုအတွက်ထမှန်ဖြစ်သိတဲ့အလုပ်တွေလုံလောက်ဖို့လိုတယ်တိုးတက်ရေးအတွက်ရည်မှန်းချက်တွေပြုလုပ်ဖို့လိုတယ်အဲ့တော့ကျောင်းသားတွေကိုပြန်ပြီးမှတ်မိစေတာကိုဥမာပြောတာဖြစ်တယ်စာတင်တဲ့အခါမှာဆိုရင်တော့စာရင်တင်လိုက်တာတော့ရာလုံးပြေပဲဒါပေမဲ့10မိနစ်မှာဆိုရင်နော်90ရာခိုင်နှုန်းမှတ်မိမယ်တရက်ဆိုရင်တော့နော်3ပုံ2ပုံပဲမှတ်ပြီးမယ်တစ်ပတ်နော်တစ်တဝက်လောက်ဆိုရင်လုံးဝမမှတ်မိတော့ဘူးဒါကြောင့်မလို့နော်ဆရာအနေကကျောင်းသားပြန်ပြန်ပြီးတော့နော်နှူးပေးရမယ်ပြန်နှူးပေးတဲ့ဆိုရင်ကျောင်းသားကမှတ်ညာမှုကပြန်ပြန်ပြီးတိုးတက်လာတယ်ကျွန်တော်အရေးကြီးတဲ့အချက်တွေဟာဆိုရင်ဆက်ဆက်ပြီးတော့တိုးတက်ပြီးတော့နော်ပြောပြန်ပြီးတိုးတက်လာတာဖြစ်တယ်။ဒါပါလို့ဆရာအနေနဲ့ထပ်ပတ်လဲလဲအကြောင်းသားတွေကိုထပ်ပြီးညွှန်ကြားရမယ်ပြန်လဲမှတ်မိစေရမယ်ပြန်လဲသင်ကြားပြောဆိုရမယ်အဲ့လိုပြောဆိုရမယ်အကြောင်းသားတွေကတိုးတက်နော်မှတ်ညာအမြဲတမ်းကိုမှတ်မိနေအောင်ပြုလုပ်ပေးရမှာဖြစ်တယ်။အဲ့တော့ပြန်ပြီးမှတ်မိတဲ့အခါမှာဆိုရင်တော့အကြောင်းအရာတစ်ခုကိုရေးချေမှတ်ညာမှာဆွဲမြဲနေဖို့ဟာဆိုရင်ပြန်လဲမှတ်မိခြင်းနဲ့ပြန်လဲသင်ကြားပြောဆိုခြင်းတွေကိုပြုလုပ်ဖို့လိုတယ်ထပ်ပါလည်းလည်းပြောနေတဲ့ခါလေးထပ်ပါလည်းကြားပြီးရင်ပို့ပြီးတော့မှတ်မိနိုင်တယ်။တော့အရေးကြီးတဲ့အကြောင်းချက်တွေကိုဆရာအနေရဆိုရင်နော်ထပ်မှပဲလည်းပြောဆိုရမယ်။အဲ့လိုပြောဆိုရင်ရမယ်။ကျောင်းသားတွေအနေရဆိုရင်ရေးချေမှတ်မိနိုင်မှာဖြစ်တယ်။အဲ့တော့ဆရာအနေနဲ့ဆိုရင်လိုအပ်တဲ့သင်ကြားမှုပစ္စည်းတွေပြရမယ်။ညွှန်ကြားရေးပစ္စည်းတွေပြရမယ်။ပြီးတော့မှဆရာတွေရဲ့ပြောဆိုမှုတွေသင်ကြားရေးလုပ်ငန်းတွေပြရမယ်။စစ်ဆေးပြင်ဆင်မှုတွေပြုလုပ်ရမယ်။အဲပြုလုပ်တဲ့ခါမှာဆိုရင်ကျောင်းသားတွေအားဆိုရင်ကိုယ်တိုင်နားလည်လာမယ်။နားလည်ပြီးစစ်ဆေးနားလည်မှုအသုံးပြုနိုင်မယ်ဒါဆိုရင်ဆက်ဆက်နေမယ်ပြီးတော့မှကျောင်းသားဆရာကိုပြန်လည်တင်ပြရမယ်ကျောင်းသားရဲ့အလုပ်တွေနှုတ်မေးခွန်းတွေရေးသားတဲ့မေးခွန်းတွေကျောင်းသားဖြေကြားမှုတွေခန္ဓာကိုယ်သရုပ်ပြခြင်းတွေအဲ့ဒါတွေကဆရာကပြန်လည်စီစစ်မယ်စီစစ်ပြီးလိုအပ်တဲ့ညွှန်ကြားမှုတွေပြုလုပ်မယ်ဒါတော့ဆရာညွှန်ကြားမှုနဲ့ကျောင်းသားတွေနားလည်ပြီးလည်မှုပြန်လည်အသုံးချမှုတော့ပြန်လည်တင်ပြမှုကျောင်းသားအလုပ်တွေဆရာကိုပြန်လည်တင်ပြမှုဆရာပို့ပြီးကောင်းမွန်တင်ကြားမှုအဲ့ဒါတွေကဆိုရင်ဒီပုံရဆက်ဆက်နေတာဖြစ်တယ်
အဲကျောင်းသားတွေကဘာလို့လုံမှန်ဆိုတာလဲပြီးဖို့လိုတယ်ဘယ်လိုလုပ်ဖို့လဲပြီးဖို့လိုတယ်လိုတဲ့အကူအညီတွေပေးဖို့လိုတယ်အချို့လုပ်တွေကိုတိုက်ရိုက်လုပ်နိုင်ရမယ်လုံရတဲ့ပြင်ဆင်မှုတွေလည်းပေးရမယ်ဒါမှလာရင်ကျောင်းသားတွေကအဲ့အလုပ်တွေမှာအောင်မြင်နိုင်မယ်ပို့ပြီးတော့နော်အားဆိုင်ဖို့လိုတယ်ဆိုတာသိမလားသိမြင်မှာဖြစ်တယ်အဲ့တော့ကျောင်းသားတွေအောင်မြင်မှုတွေလိုရသူချီးကျူးရမယ်အသိမှမှုတွေပေးရမယ်ပုံမှန်အောင်မြင်မှုအတွက်ပုံမှန်ပေးရမယ်လုပ်ငန်းတစ်ခုကိုပို့ပို့ပြီးတော့အောင်မြင်လာတဲ့အခါမှာညော့နေအောင်မြင်လာပြီဖြစ်စေလိုအပ်တဲ့ချီးကျူးတဲ့အပြီးမှပြုကျင်ရပြုလုပ်ပေးရမှာဖြစ်တယ်လုပ်ရတဲ့ခုပြီးတိုင်းကိုပြန်လဲဖြည့်သိမ်းအားပေးမှုကိုလည်းဆရာပြုလုပ်ပေးရမှာဖြစ်တယ်ရမလို့အောင်မြင်မှုတွေအားဆိုရင်နော်လေးလာခံစားတဲ့လူကနေပြီးတော့လေးလာတင်ကြလူကခံစားရမယ်လိုအပ်တဲ့အားပေးမှုတွေပြုရမယ်ကျောင်းသားတွေကကိုယ်တိုင်ယုံကြည်လာမယ်ကိုယ်တိုင်လုပ်နိုင်တဲ့ကိုကျောင်းသားယုံကြည်လာမယ်အဲ့တော့စွမ်းရည်နဲ့ခံယူမှုတွေတိုးတက်လာမယ်အဲ့လိုတိုးတက်လာဖို့လည်းဆရာအားဆိုရင်အားပေးလှုံ့ဆော်မှုတွေပြရမယ်လို့လိုတဲ့ဆန္ဒတွေအားဆိုင်လှုံ့ဆော်မှုတွေအဲ့လိုတွေပြုလုပ်ဖို့လိုတယ်။ရောက်မလို့အောင်မြင်မှုအားပြေမှုကိုယ်တိုင်ယုံကြည်မှုအားပေးလှုံ့ဆော်မှုအဲ့ဒါပါလေဆိုရင်လေးလာသင်ကြားမှုဆက်ရတရားရဲ့လေပတ်မှုဖြစ်တယ်။အဲနောက်တစ်ခါကျောင်းသားတွေကနော်ဆုံးချုံမှုတွေဖြစ်လာမယ်။အဲဆုံးချုံမှုတွေကိုကျောင်းသားကခံစားရမယ်။ဆာမွေးမှာအမှတ်မရဘူး။ကောင်းကောင်းမဖြေနိုင်ဘူး။အဲ့ဒါဆိုရင်ဝေဖန်သုံးသပ်မှုပြုရမယ်။အားပြေမှုမရှိဘူး။ပုံကွေရကျေးဇူးမှုမရှိတယ်ဆိုရင်တော့ကျောင်းသားတွေကကိုယ်ကိုယ်ယုံကြည်မှုတွေဆုံးရှုံးရမယ်မလုပ်နိုင်တော့ဘူးယုံကြည်လာမယ်တက်ကြွမှုတွေဆုံးရှုံးမယ်အဲဆရာအနေနဲ့ကလည်းအားပေးလှုံ့ဆော်မှုတွေဆုံးရှုံးမယ်စ조사အားထုတ်မှုကြဆင်းမယ်အလုပ်ယိုယွင်းလာမယ်အဲအဲ့ဒါပါလဲဆိုရင်ဒါဆုံးရှုံးမှုတွေဖြစ်တယ်တကယ်တော့ဆုံးရှုံးမှုဖြစ်တဲ့ခါမှာဆိုရင်တော့တော့ကျောင်းသားဆုံးရှုံးမှုဟိုခံစားရတဲ့ခါမှာလိုအပ်တဲ့ဝေးအားပြည့်မှုပြုလုပ်ပေးရမယ်ကျောင်းသားတွေကိုယ်တိုင်ပြန်ပြီးတော့ယုံကြည်လာအောင်လဲဆရာအားပြည့်ပေးရမယ်အားပေးလှုံ့ဆော်မှုပြန်ပြုတ်ရမှာဖြစ်တယ်အဲဒါပါလဲဆုံးရှုံးမှုရဲ့နော်ဖြစ်ဖြစ်ပြတဲ့တန်ရာကိုမူတည်ပြီးတော့မှဆရာအနေနဲ့ကမဆုံးရှုံးအောင်ကျောင်းသားတွေကိုပြန်ပြီးစိတ်ဝင်စားလာအောင်လိုအပ်တယ်လို့နော်အားဖြည့်ကူညီပေးဖို့လိုတယ်။အဲဒါမို့ကျောင်းသားတွေစိတ်ပါဝင်စားမှုတိုးတက်နိုင်ဖို့ကတော့နော်ဆရာကိုယ်တိုင်လည်းကျောင်းသားတွေကိုစိတ်ဝင်စားရမယ်ပေးဦးညွှန်းတာမှစိတ်ဝင်စားရမယ်။အချက်အလက်တွေကိုမေးလာတဲ့နော်မေးခွန်းမေးမှုတွေစူးစမ်းမှုတွေပြုရမယ်။အဲနောက်သင်ကြားနေမှုကိုလက်တွေ့ကဘာနဲ့ဆက်ဆက်ပေးရမယ်။လက်တွေ့ညီမှန်းချက်တွေကိုထူထောင်ပေးရမယ်။အသုံးချမှုဗီဒီယိုတွေပြသရမယ်။ဧည့်သည်တွေလေ့လာမှုသွားဖို့လိုတယ်။နော်လေးလာရေးတွေပြားလာဖို့လိုတယ်။ကျောင်းသားတွေတိုးချဲ့ပြုမှုတွေကိုယ်တိုင်ရှင်းလင်းပေါ်ပြမှုတွေကိုအားပေးဖို့လိုတယ်။ကျောင်းသားတွေကိုတက်ကြွနေဖို့လည်းလှုံ့ဆော်ပေးဖို့လိုတယ်။အဲရောက်မလို့အဲ့ဒါရောက်မလို့ကျောင်းသားတွေပြုလို့မှုအပြောင်းလဲတွေကိုပြုလို့မှုတွေကိုနော်လှုံ့ဆော်မှုတွေကိုပြောင်းလဲဖို့လိုတယ်။နောက်ကကျောင်းသားတွေအန်အောစီလုပ်ရတွေကိုအသုံးပြုပြီးတော့လှုံ့ဆော်ဖို့လိုတယ်။နောက်အုပ်စုလိုက်ရှင်ပြိုင်မှုတွေပြုရမယ်။အခက်လဲကြော်အခက်ခဲကြော်နေမှုတွေကိုပြုလို့ဖို့စီစဉ်ပေးရမယ်။နောက်ကျောင်းသားတွေနဲ့ဓာတ်ရိုက်စီလော်တဲ့လေးလာတင် जा မှုအစီအစဉ်တွေပြုလုပ်ဖို့လိုတယ်။နောက်ဘာသာရဆိုင်ရာလူစိတ်ဝင်စားမှုတွေဖြစ်ပေါ်လာဖို့အတွက်ဆရာအားပေးဖို့လိုတယ်။ဒီချက်လက်တရားဆိုရင်ဒီသင်ကားစာတွေမှာကျောင်းသားတွေတိုးတက်လာအောင်စိတ်ပါဝင်စားမှုတွေပိုမိုလာအောင်ဘလို့စီစဉ်ပြုလုပ်ရမယ်ဆိုတဲ့အချက်လက်တွေကိုရှင်းပြပေးတာဖြစ်တယ်။နောက်တစ်ခါတော့ဆရာရဲ့ရှုမြင်သုံးသပ်မှုဆရာရှုမြင်သုံးသပ်တာကဆရာရဲ့ပင်ကိုယ်ရေးအယူဆတွေဝတ္တီတွေသူကသူ့ရဲ့အယူဆနဲ့ယူဆမယ်။ဟောတချို့ဆရာတွေကမင်းကလေးတွေသင်ချအောင်မလုပ်နိုင်ဘူးဆိုတဲ့အယူဆလည်းရှိမယ်။အဲ့တော့အဲ့ဒီခါမှာဆရာတော့ယူဆကဥမာ main clear ကတင်ချအောင်မလုပ်နိုင်ဘူးဆိုရင်အဲ့ကျောင်းသားအကျောင်းသူတွေပေါ်ဆရာတော့ဒါသူကအထင်သေးတော့မယ်အဲ့ဒီခါမှာဆိုရင်ကျောင်းသားတွေပေါ်ဆရာပြုတ်မှုချက်ကဆိုရင်ကောင်းမှာမဟုတ်ဘူးအဲ့အဲ့တော့ကျောင်းသားတွေကဆိုရင်ဆရာပြုတ်မှုချက်ကသူတို့ကမကောင်းဘူးခွဲကြတယ်ဆိုရင်ကျောင်းသားတွေကလည်းအဲ့လိုပဲအဲ့တော့သူကပြီးသွားမယ်ပြီးသွားတယ်ဆိုရင်ကျောင်းသားတွေကဆရာတင်ကြားမှုသူကမလေးစားတော့ဘူးမလေးစားတဲ့ခါမှာဆိုရင်ဆရာကနေပြီးလိုအပ်တယ်လို့တော့ဆရာတင်ကြားမှုတွေကိုမှသူကလိုက်နာမှုဖြစ်မယ်အဲ့ကြောင့်ဒါကြောင့်မလို့ကျောင်းသားတွေကိုမှနော်အမျိုးသားခွဲခြားမှုကိုထောက်ခံတဲ့အတိုင်းအတာတွေကိုဆရာစုစည်းပြီးဆောင်ရွက်နေတယ်ဆိုရင်လည်းဆရာတွေကကျောင်းသားတွေကိုခွဲခြားမှုတွေဖြစ်လာမယ်။အဲ့တော့ကျောင်းသားတွေပြုမှုကိုပေါ်ဆရာပြုမှုကမကောင်းဘူးဆိုရင်ကျောင်းသားတွေကထင်ရမှုကပြန်ကောင်းမှာမဟုတ်ဘူး။မကောင်းဘူးဆိုရင်သူတို့ရဲ့လှုပ်ဆောင်မှုတွေလိုက်ပါမှုကညော့နေသွားမယ်။ဒါမှမဟုတ်ဆရာရဲ့ရှုမြင်သုံးသပ်မှုကအရေးကြီးတာဖြစ်ပြန်။ဆရာအနေနဲ့ကဆိုရင်တော့ဆင်းရဲတဲ့ကျောင်းသားမချမ်းသာတဲ့ကျောင်းသားယောက်ျားလေးမိန်းကလေးလူမျိုးခွဲကြမှုအဲ့လိုမရှိဘဲနဲ့ဆရာအနေရဆိုရင်တို့ညီညီမျှမျှနဲ့တော့လှုပ်ဆောင်ပေးဖို့လိုတယ်အဲ့လိုလှုပ်ဆောင်ပေးမှုကိုလည်းပဲကျောင်းသားတွေသိမြင်လာအောင်เนาะစေစားထားတယ်ဆိုတော့သိမြင်အောင်ဆရာတွေကနေပြီးတော့ပြသပေးရမယ်ဆရာတွေကကျောင်းသားပေါ်ပြုမှုချက်ကမျှလာတယ်လို့ကျောင်းသားတွေကယူဆလာတယ်ဆိုရင်ကျောင်းသားတွေကဆရာပေါ်เนาะလေးစားလာမယ်ဒါဆိုဆရာရဲ့လှုပ်ဆောင်မှုကိုပို့ပြီးတော့လိုက်နာမှာဖြစ်တယ်ဒါကြောင့်မို့ဆရာတွေအနေနဲ့ကဆိုရင်တော့ကောင်းမွန်တဲ့အမြင်ကိုမှန်မှန်ကန်ကန်နဲ့ကျောင်းသားတွေကိုထားရှိဖို့ပါဆိုရင်ဒါအရေးကြီးတဲ့အချက်ဖြစ်တယ်ရဲ့ဆရာရဲ့ပြုမှုပါဆိုရင်ကျောင်းသားတွေရဲ့အလုပ်တိုးတက်မှုတွေမှာများစွာလွှမ်းမိုးနေတယ်။နီလာမမှန်တဲ့မကြိုက်နေတဲ့မှုရဲ့ကျောင်းသားတွေကိုမှတော့ဘယ်လိုတုံ့ပြန်တဲ့အကျိုးကြောင့်တော့မဖော်ဆောင်ဘူး။ကျောင်းသားတွေလေးစားမှုတိုးတက်မှုရရှိဖို့အတွက်ဆရာဆိုရင်သင်ကားစာတွေပြင်ဆင်ရမယ်အချိန်ကိုကျူးဆက်ရမယ်ဝိစင်ပုံကိုကျူးဆက်ရမယ်။ကျောင်းသားတို့ဦးချင်းတဲ့လေးလာမှုကိုရယူဖို့လည်းဆရာကပြုလုပ်ဖို့လိုတယ်။အဲ့တော့ကိုပင်ကြားနေတဲ့
ဘာသာရက်ပြီးယောက်ျားလေးမှမိန်းကလေးမှပုံမိုတင့်တော်တယ်ဆိုတဲ့တတ်မှတ်မှုကိုရှောင်ရှင်းဖို့လိုတယ်အဲ့တော့ယောက်ျားမိန်းမတတ်မှတ်ချက်ကိုခင့်မမှုသောတဲ့ယူဆချက်လို့တတ်မှတ်ချက်ဖို့နော်တတ်မှတ်နိုင်ဖို့ကြိုးစားရမယ်တင်ကြားတဲ့ဘာသာရက်တွေမှာဆိုရင်ယောက်ျားမိန်းမအခန်းကဏ္ဍတွေရည်ညွှန်းမှုတွေကိုလေ့လာရမယ်ဥပမာအဖြစ်နော်ဟိုစက်ရုံစစ်ဆေးတဲ့နာမည်တွေအစစ်ဆေးတဲ့ဘာသာယောက်ျားနာမည်ထားလို့မိန်းမနာမည်ထားဖို့လိုတယ်အဲဗီဒီယိုဖွင့်တဲ့ခါမှာလည်းပဲခုံရွေးရမယ်ပဲကုညီတဲ့ဆိုတာယောက်ျားလေးပဲဖြစ်ရမယ်လို့မယူဆရဘူးလက်ကမ်းစာဆောင်တွေလေ့ကျင့်ခန်းတွေတုံးဆွဲတဲ့ခါမှာဆိုရင်ကြားမှခွဲကြမှုအခြေမခံရဘူးကာမဥဒိချက်ကိုအခြေမခံရဘူးចောင်းသားတွေလေးစာပေလေးတင်ကြမှုစွန့်ရင်မြင့်တယ်လာစေဖို့စာပေတင်ကြလို့တဲ့သဘောလားခံယူချက်ရရှိလာဖို့အတွက်ဆရာဆိုရင်တင်ကြပေးဖို့လိုတယ်ရောစာဖတ်ဖို့အတွက်နော်အခက်အခဲနဲ့ခန္ဓာကိုယ်ချုံရင်းနဲ့ចောင်းသားတွေနော်ရေးလာတဲ့စာကြောင်းတဲ့နံပါတ်တွေအခက်ခဲရှိသေးဆိုရင်ဥမာအပြင်နော်ဥမာဒီចောင်းသားမျက်စိသိပ်မကောင်းနော်မျက်စိမကောင်းနော်ကောင်းကောင်းမမြင်တဲ့ចောင်းသားတွေအတန်းရှိမှထားရမယ်။နားသိပ်ပြီးတော့မကြားနိုင်တဲ့ចောင်းသားတွေကိုចောင်းသားအခန်းရှိမှထားရမယ်။အဲတချို့ចောင်းသားတွေကတော့နော်စာအတွေ့အကြုံနော်ចောင်းသားမျိုးမျိုးရှိရချို့စာကိုသိပ်ပြီးတော့မတက်လာတဲ့ចောင်းသားရှိတယ်။အဲ့ဒါဆိုဖတ်ရလိုရတဲ့အချက်တွေကိုအနည်းဆုံးထားရမယ်။တူတောင်းပြတ်တာရှင်းလင်းတဲ့စနစ်တကျတိဆောက်ထားတဲ့သင်ခန်းစာတွေကိုပြုလုပ်ပါမယ်။ဥမာအပြင်နော်ဒီចောင်းသားအမျိုးမျိုးရှိတယ်သူចောင်းသားတွေကဆိုတော်တဲ့ចောင်းသားရှိတယ်ညံ့တဲ့ចောင်းသားရှိတယ်။အဲညံ့တဲ့ចောင်းသားတွေကိုတူတူတောင်းတောင်းနဲ့ရှင်းလင်းပြတ်သားတဲ့စနစ်ကိုပို့ပြီးတော့ဥစားပေးပြီးပြုပါမယ်။အဲဆက်လုံးအစ်တွေကိုမိတ်ဆက်ပေးရမယ်။သင်ဘုံဘောမှာရေးပေးရမယ်။တိကျတဲ့ဥပမာတွေသုံးပေးရမယ်။အတိပယ်ကိုပြန်ပေးရမယ်။ရှင်းလင်းရမယ်။ဝါဟာရအတိပယ်ပေးရမယ်။အဲသင်ခန်းစာရဲ့အစပိုင်းမှာအဓိကအချက်တွေစုစည်းပါဝင်တဲ့မှန်ညာကိုထောက်ကူပြုတဲ့လက်ကမ်းစာဆောင်တွေပေးရမယ် Mendes exercise တွေပေးရမယ်မျက်မြင်သင်ပြမှုတွေပြုလုပ်ရမှာဖြစ်တယ်အဲ့တော့နောက်တစ်ခါကိုရေးသားတဲ့မှတ်စုတွေကိုပတ်သင်ဖို့เนาะကြောင်းသင်ဖို့ဘုံမှာထားရမယ်ကျောင်းသားတွေကူးယူနိုင်ဖို့အတွက်လုံလောက်တဲ့အချိန်ကိုပေးရမယ်နောက်တစ်ခါပစ္စည်းတွေအများကြီးရှိတယ်ဆိုရင်တော့လက်ကမ်းစာဆောင်တွေအရောင်းခွဲကြပေးရမယ်နောက်တစ်ခါကျောင်းသားတွေကကိုသင်ကြားမှုကိုကျောင်းသားတွေကအတန်သွင်းလို့တယ်เนาะအခုဒီခေတ်မှာဆိုရင် mobile ဖုန်းတွေသုံးလာတယ်စမဘုံနေသုံးလိုက်အတန်သေးနေဆိုရင်ဆရာအခွင့်ပြုရမယ်အဲကျောင်းသားတွေများစွာတဲ့စာပတ်ကိုအတင်းအဓမ္မမဖတ်စေရဘူးကျောင်းသားတွေဖတ်နိုင်တဲ့အတိုင်းသာပဲပေးရမယ်နောက်ပြီးသူတို့ရဲ့အတန်းပေါ်တွေရှိမှအတန်ကြည်ကြလောင်ဖတ်စေခြင်းကိုမပြုရဘူးအဲ့ဒါလည်းအရေးကြီးတဲ့အချက်ဖြစ်တယ်အဲ့တော့အတန်ထွက်ပြီးဖတ်တာကဆိုရင်တော့တိတ်တော့အကျိုးမရှိဘူးသူကျောင်းသားသိစေရနားလေဘူးကသူစိတ်ထဲမှာခံယူပြီးတော့နားလေဘူးကဆိုရင်အတန်သိနဲ့ဖတ်ပြီးတော့ကျောင်းသားဆရာကျောင်းသားကိုစာမေးဒါတွေအဲ့ဒါကြီးပြုလုပ်ရမှာလို့လေအဲကျောင်းသားအလုပ်ကိုအမှတ်ပေးရမယ်ပတ်ပေးတဲ့ခါမှဆိုရင်တော့ပေါင်းနေတဲ့ကျောင်းစာတွေမှတ်ပေးရမယ်အဓိကကတော့စာလုံးပေါင်းတပ်ပုံတက်ညွန်းเนาะအဲ့ဒါထက်ပထမဆုံးအကြောင်းအရာမှန်စားမှားလောက်အဓိကထားရမယ်เนาะမှန်စားမှားလောက်အဓိကထားပေးရမယ်ပြီးတော့မှစာလုံးပေါင်းလက်ရေးအဲ့လာတွေကိုနောက်ဒုတိယချက်ထားရမယ်အဲနားလည်မှုရေးသားပင်ပြမှုကိုမှဆုံးဖြတ်ပြရအောင်မပြုတ်ရဘူးเนาะတချို့ကမှဆရာအယူအဆနဲ့ကျောင်းသားအယူအဆအားဆိုရင်ကွဲပြားနေတာရှိတယ်เนาะသူတို့เนาะစာလုံးပေါင်းနိုင်တဲ့စကားလုံးကိုပဲရေးမယ်ဒီလာမကြတဲ့ဇာတ်လိုလဲသုံးပြီးရင်းရေးမယ်ဒါပေမဲ့အဲ့လိုចောင်းသားဘလို့စိတ်ကူးစိတ်သားဘလို့ရှိတယ်ဆိုတာကိုဆရာအဓိကထားရမှာဖြစ်တယ်။နောက်ကចောင်းသားတွေရဲ့စိတ်ကူးစိတ်တန်းတို့ကိုတော့တခါတချို့ចောင်းသားတွေကနှုတ်နဲ့တင်ပြဆိုတယ်ဘလားဘလို့ရေးရမှာမသိဘူးနှုတ်နဲ့တင်ပြလိုချင်တယ်လည်းပဲ။နောက်ចောင်းသားတွေကိုအဲ့လိုနှုတ်နဲ့တင်ပြခွင့်ကိုပေးရမှာဖြစ်တယ်။အဲ့နောက်ရေးသားမှုပမာဏကိုစဉ်းစားရမယ်။အမြင်ချို့တဲ့ចောင်းသားတွေကချားចောင်းသားတွေ4-5%လောက်ပိုးကြမယ်။အဲဒါကြောင့်မလို့ကျောင်းသားအမှုမူတည်ပြီးချို့ကျောင်းသားအမြင်များလုပ်နိုင်တဲ့ချို့ကျောင်းသားတော့အမြင်ချို့တဲ့အတွက်4-5%ပူကြမင်းအဲ့ဒီချက်ကိုလည်းဆရာအနေကမျက်မျက်သာသာရှိမလားဆိုတာကိုစဉ်းစားချင်းချိန်ဖို့လိုတယ်။အဲကျောင်းသားတွေအနေနဲ့ဆိုရင်တချို့လက်တော်ပုံပြီးစာရိုက်ဆိုရင်ရိုက်ခွင့်ပေးရမယ်။ဒါမှသာစာလုံးပေါင်းကိုကွန်ပျူတာနဲ့စစ်နိုင်မယ်။ဒါပေမဲ့စာရိုက်နည်းကိုသင်ပြဖို့လိုတယ်။စာလုံးပေါင်းတပ်ပုံတညိုအင်စာကိုလည်းလက်ခံဖို့လိုတယ်။ပြောတာကိုအတိအမှတ်ပြုတဲ့ software ကိုလည်းသုံးပြုတင်ရမယ်။အဲ့ဒါကြောင့်မလို့စာရိုက်တော့ short နိုင်သလိုစလုံးပေါက်တရားကိုလည်းစစ်ဆေးနိုင်မှာဖြစ်တယ်။အဲနောက်တစ်ချက်ပြောရတော့ဆရာသင်ကြားမှုနဲ့ပတ်သက်လို့เนาะသင်ကားစာစတဲ့ခါမှာဆိုရင်ရရှိနိုင်တဲ့ပန်းတိုင်ကိုချမှတ်ဖို့လိုတယ်။သင်ကြားတဲ့ခါမှာသင်ကြားတဲ့ဘာသာရဲ့ခေါင်းစဉ်เนาะသင်ကြားတဲ့သင်ကားစာအဲ့ဒါနဲ့ပတ်သက်လို့ရရှိနိုင်တဲ့ပန်းတိုင်ကိုဆရာချမှတ်ရမယ်။အဲ့တော့တချို့တော့သင်ကြားလေ့လာမှုလုပ်ငန်းတွေကိုကျောင်းသားတွေနဲ့မိနစ်ပိုင်းတွင်းကျောင်းသားတွေအောင်မြင်အောင်လုပ်ဆောင်နိုင်မယ်။လုံငန်းစဉ်တွေပေးရမယ်ဥမာသင်ချာပုံစံလိုပက်ပြီဆိုရင်လွယ်လွယ်ကူကူပုံစံလေးတွေကိုအချိန်ပိုင်းတွင်းကျောင်းသားတွေတွက်နိုင်အောင်เนาะနောက်ပြီးတော့ဖတ်စာတစ်ခုဖတ်တဲ့ခါမှာလေလွယ်ကူတဲ့မိကုန်းတွေကိုအချိန်ပိုင်းတွင်းကျောင်းသားတွေကဖြည့်ဆို့နိုင်အောင်အဲ့လိုလုပ်ငန်းတွေကိုပြုလုပ်ပါမယ်ဒါကဘာလဲဆိုရင် formative assessment လို့ခေါ်တယ်ကျောင်းသားတွေလေ့လာသင်ကြားမှုကိုမှပို့ပြီးတော့ထိရောက်အောင်မြင်ဖို့အတွက်လုံဆောင်ပေးတဲ့စီစဉ်မှုတွေเนาะစစ်ဆေးမှုတွေပြုလုပ်ပေးရမယ်အဲ့ဒီလုပ်ငန်းတွေ ያ လည်းပဲကောင်းမွန်ရမယ်အတိတ်ပဲရှိရမယ်တိတိကျကျရှိရမယ်နောက်ပြီးရခင်လေ့လာမှုကိုများစွာတည်မြဲခြင်းပဲလည်းမဖြစ်ရဘူးเนาะဒီနေ့သင်တဲ့သင်ခန်းစာအစ်စ်နဲ့ပတ်သက်နေရမယ်အရင်အဟောင်းတွေကိုလုံးဝတည်မြဲနေတာမဟုတ်ပါဘူးဘာကြောင့်လဲဆိုတော့
အရင်လေ့လာတဲ့အချက်တွေကိုကျောင်းသားတွေကမှတ်မိခြင်းပါလေမှတ်မိမယ်เนาะဒီနေ့သင်ခန်းစာကိုတော့အကြီးကအကျဆုံးမှတ်မိလာပဲဒါတော့မှတော့တော့အရင်တော့ကိုပေးလိုက်တဲ့သင်ခန်းစာအရင်လေ့လာမှုတွေကိုလုံးဝတည်မီနေပြီးသူ့ဘာသူလို့ဆိုရင်ကျောင်းသားတွေကမလုံနိုင်တာနဲ့ဘာမှเนาะသင်ကြားမှုကအချိန်အထိရောက်မှာမဟုတ်ဘူးရောမလို့လိုအပ်တဲ့เนาะသင်ပြီးတဲ့သင်ခန်းစာတွေကိုပြန်ပြီး review လုပ်တာနဲ့တမျိုးเนาะသင်ခန်းစာအစ်စ်သင်တဲ့ခါမှာဆိုရင်အဲ့သင်တဲ့သင်ခန်းစာပေါ်မှာထိထိရောက်ရောက်အောင်မြင်အောင်ကျောင်းသားတွေလေ့လာနိုင်အောင်စီစဉ်ပေးမှုပါမယ်အဲ့အဲ့ဒါကြောင့်မို့ပြန်ကြောင်းလည်းပြန်ပြီးမှတ်မိစေရမယ်နော်သင်ကားစာသင်ပြီးတော့ပြန်ပြီးမှတ်မိစေရမယ်လိုအပ်တဲ့ပုံတွေကိုစာတန်းထိုးရမယ်လွယ်ကူတဲ့တွက်ချက်ချင်းတွေပြုရမယ်တခြားအသိပညာစွမ်းရည်ကိုအသုံးပြုတဲ့လှုပ်ဆောင်ချက်တွေလည်းပါဝင်ရမယ်လိုအပ်တဲ့မေးခွန်းတွေမေးရမယ်ညာဆန်းတွေမေးရမယ်နော်ဖြေဆိုမှုတွေပြုလုပ်ရမယ်လေ့ကျင့်ခန်းတွေပြုလုပ်ပေးရမယ်အဲ့ဒီအချက်ကဆိုရင်ဒီသင်ကြားတဲ့အခါမှာတစ်နေ့တစ်နေ့သင်ကားနဲ့သင်ကြားတဲ့သင်ခန်းစာရဲ့ရရှိတဲ့ပန်းတိုင်ကိုရရှိနိုင်ဖို့အတွက်လိုအပ်တဲ့နော်သင်ကြားမှုနည်းစနစ်တွေဖြစ်တယ်အဲ့တော့လုပ်ငန်းစဉ်တွေခွဲခြားစိတ်ပြဖို့လိုတယ်အဲ့တော့ခက်ခဲတဲ့လုပ်ငန်းတွေကိုပဲတခါလေကျောင်းသားတွေပေးလို့မရဘူးเนาะလွယ်ကူတဲ့အဆင့်တွေကိုခွဲခြားရမယ်ခက်ခဲတဲ့ပုံစံတရက်ကိုလွယ်ကူတဲ့အဆင့်တွေပြအောင်เนาะခွဲခြားရမယ်ကျောင်းသားတွေကိုလေ့ကျင့်လုပ်ဆောင်သေးရမယ်အဲလေ့ကျင့်ကမှအပြေပန်ရတဲ့ကျောင်းသားတွေကိုချီးကျူးမှုပြုရမယ်ဥပမာအပြင်เนาะအော်ဆွေးရမှာဆိုကျောင်းသားတွေကိုစတစ်ကာလေးတွေပေးတယ်เนาะဒီစတစ်ကာတစ်ခုပုံစံတစ်ခုเนาะတွက်လို့မှန်သွားပြီဆရာစတစ်ကာတစ်ခုပေးလိုက်တယ်နှစ်ခုပေးလိုက်တယ်အဲခါမှာเนาะတလားတခါမှအိစစ်ကအများဆုံးရရှိတဲ့ကျောင်းသားတွေကိုမှသူကစုချီးမြင့်တယ်အဲအဲ့လိုပုံစံမျိုးတွေပေါ့ဒီပုံစံမျိုးတွေအရဆိုရင်ကျောင်းသားတွေလေ့လာမှုကိုတော့တိုးတက်အောင်ပြုလုပ်နိုင်တယ်အဲ့ပထမတစ်ဆင့်အောင်မြင်တဲ့အခါမှာမှနောက်တစ်ဆင့်ကိုတက်စေရမှာဖြစ်တယ်နောက်ပြီးကျောင်းသားတွေကိုလေ့လာဖို့အတွက်အချိန်ပေးရမယ်သင်ကြားပေးသင်ခန်းစာတစ်ခုကျောင်းသားတွေကိုပြန်ဖတ်စေရမယ်ပြန်ပြီးလေ့လာစေရမယ်ကျောင်းသားတွေကိုပြန်ပြီးလည်းလေ့ကျင့်စေရမယ်စမ်းသပ်သင်ပြမှုလည်းပြုလုပ်နိုင်ရမှာဖြစ်တယ်နောက်ပြီးကျောင်းသားတွေတစ်စိတ်စရာအောင်မြင်ဖို့လည်းအဓိကပြုရမယ်နော်အသေးမှပြုရမယ်တချို့ပုံစံတစ်ခုတွက်လိုက်တယ်เนาะကျောင်းသားတဝက်မှန်တယ်မှန်ရင်အဲ့တဝက်ကိုကချီယူရမယ်ပြီးတော့မှနောက်တဝက်ကဘာကြောင့်မှားတဲ့စာကိုကျောင်းသားကိုเนาะထောက်ပြပြီးတော့ကျောင်းသားကိုပြန်ပြီးလေ့ကျင့်ခန်းကိုပြုလုပ်စေရမှာဖြစ်တယ်အဲနောက်ကဒီလမ်းစဉ်ကိုရလစာမကအပြီးမှပြုရမယ်ဥမာကျောင်းသားကပုံစံတစ်ခုတွက်လိုက်တယ်တွက်တဲ့ခါအဖြေကတော့မမှန်အောင်ဒါပေမဲ့လောက်ကင်တဲ့နီးလမ်းတွေမှန်တယ်ဖော်မြူလာပုံစံတွေမှန်တယ်ချင်းကတ်ယူဆတာတွေမှန်တယ်အဲ့အဲ့လိုမှန်ကန်မှုကိုလည်းဆရာကနေအပြီးမှပြုဖို့လိုတယ်เนาะပုံစံမှာတော့အဖြေမှန်မရတာနဲ့0ပေးလို့မရဘူးနော်အပြေမှမရမယ့်အကုန်လုံးအစင်းစင်းမှန်တယ်ဆိုရင်အောင်မှတ်ပေးလို့ရတယ်အဲ့လိုပုံစံမျိုးပြုရမယ်ဒါကြောင့်ကျောင်းသားတွေဘလောက် site ထုတ်လိုက်တယ်နော်ဘာလို့မဟာပြူဝါရအသုံးပြုလဲဘလောက်အချိန်ကုန်ခံပြီးဒီပုံစံကိုလုပ်တယ်ဘလောက်အကြီးအကူကြီးကောင်းခံမှုလုပ်တယ်အဲ့ဒီတစ်လျှောက်လုံးကိုမှအပေါင်းဘက်ကနေပြီးပတ်ချက်ပြုရမယ်လုံးဆောင်လို့တဲ့စန္ဒရှိသူတွေခံယူမှုကောင်းသူတွေကိုနော်အဲ့လိုနော်ကျောင်းသားအတားထဲမှာပိတ်ပြီးတော့တော်တဲ့ကျောင်းသားကိုပဲချီးကျူးနေတာကိုဆရာကြီးကရှောင်ကျင်ရမယ်နော်တော်တဲ့ကျောင်းသားကိုချီးကျူးသလိုညတဲ့ကျောင်းသားကိုလည်းစွဲတင်ပေးဖို့လိုတယ်ညတဲ့ကျောင်းသားပြုတ်လို့တဲ့ခါမှာသူ့ရဲ့အောင်မြင်မှုတွေကိုလည်းဆရာကြီးကချီးကျူးပေးရမယ်အဲဒီအချက်ကဆိုရင်နော်ကျောင်းသားတွေကညီညီမျှမျှဆရာနော်ဆက်ဆံတယ်ဆိုတော့နော်အတွေ့အကြုံတွေကျောင်းသားရရှိလာဖို့ခံယူချက်ရရှိလာဖို့လည်းအရေးကြီးရမယ်ရမလို့ကျောင်းသားတွေအနေနဲ့ဆိုရင်ဆရာကြီးကအပေါင်းဘက်ကနေအားပြေရမယ်နော်ကျောင်းသားကိုဂရုစိုက်ရမယ်နှွေးထွေးမှုကိုဖော်ပြရမယ်ပုဂ္ဂိုလ်အနေနဲ့ရေးလေးစားရမယ်။ကျောင်းသားတွေပြောကြားမှုကိုစိတ်ဝင်စားပြီးတော့လည်းနားထောင်ရမယ်။ကျောင်းသားရဲ့အလုပ်ကိုမှနမူနာအနေနဲ့လည်းသုံးရမယ်။ကျောင်းသားတွေပေးတဲ့အကြံဉာဏ်ကိုလည်းလက်ခံရမယ်။နောက်ကျောင်းသားနဲ့အချိန်ကုန်ခံရမယ်။ဒီအချက်တွေအရဆိုရင်ဆရာတွေရဲ့အရေးကြီးတဲ့အချက်ဖြစ်တယ်။အဲကျောင်းသားတွေကလည်းတစ်ခါတစ်ခါကျောင်းသားတွေအပျော်ပြက်ပြုပဲပြုပြက်တယ်ဆိုရင်ကျောင်းသားတွေကိုဝါပြီးမယ်။ရီမောရမယ်။လက်ရောညီတွေပြုရမယ်။ကျောင်းသားတွေကိုမြင့်ရင်မားနဲ့လေးစားမှုပြည့်ရမယ်။ရေးသားတင်ပြတဲ့အလုပ်တွေကိုမှရေးသားပြီးတော့မှတ်ချက်ပေးရမယ်။အမကျောင်းသားရေးတင်နေဆိုရင်ဆရာလေးရေးပြီးမှတ်ချက်ပေးရမယ်။နော်ပါးစပ်နဲ့ပဲမှတ်ချက်ပေးလို့မလုံးတော့ဘူး။ကျောင်းသားကိုပြုံးပြရမယ်။မျက်စိနဲ့ဂုံတွေ့ရမယ်။လက်မထောင်မှုတွေပြောရမယ်။အမအော်ဆိုရမှာဆရာကျောင်းသားကလောက်ကန်ကောင်းမှုတွေဆရာကလက်မထောင်ပြရတယ်။ဒါကျောင်းသားကတော့လောက်ကန်မှုလှုပ်ဆောင်မှုကောင်းတယ်ဆိုတာအတိအမှတ်ပြုတယ်။နောက်ကတင်ပြတဲ့စာစီစာကုန်းမှလည်းကောင်းမှုနဲ့အချက်တွေကိုမှမြင်သာပြရမယ်။ကျောင်းသားတွေရဲ့အလုပ်ကမှ notebook ကျောင်းသားတင်ဖို့ကနမူနာပြရမယ်ဥပမာစာစီစာခုံးကဒီကျောင်းသားစိတ်ကရေးတယ်ဆိုရင်ကောင်းတယ်ဆိုရင်အဲ့ဒီ notebook မှာပြလိုက်ဒီကျောင်းသားရေးတာဘယ်လောက်ကောင်းတယ်ဆိုတာပြလိုက်ဒါဆိုရင်နောက်ကျောင်းသားတွေကလည်းအားကျလာမယ်အဲပထမလုပ်တဲ့ကျောင်းသားကလည်းဆက်ပြီးတော့စူးစမ်းစီမယ်အဲ့တော့အရေးအထူးအခွင့်အရေးတွေစူးစမ်းမှုတွေကိုလည်းအမှတ်ပေးရမယ်ဆက်မွေးအောင်တဲ့ခါမှဆိုရင်အတန်းဖော်တွေမိဘဆရာတွေကချီးကျူးရမယ်သင်ကားစာကနေပြီးအသုံးပြုရကောင်းမွန်တဲ့အရာတွေကိုလည်းယူဆောင်လာရမှာဖြစ်တယ်ဒါပါလို့ဆိုရင်သင်ပြီးစနစ်မှာအရေးကြီးတဲ့အချက်ဖြစ်တယ်ကျောင်းသားတွေအချင်းချင်းကတော့ခေါင်းစဉ်တစ်ခုမှာသူတို့စိတ်ဝင်စားတဲ့လုပ်ငန်းတစ်ခုကိုလေ့လာစေရမယ်။သူတို့ရဲ့ကိုယ်ပိုင်စီစွမ်းမှုကိုလည်းကျင့်တတ်စေရမယ်။တစ်ခုခုရရှိလို့သင်မြင်ရမယ်။သင်ကြားလိုက်တဲ့အတွက်ဒီနေ့သင်ခန်းစာဆိုရင်သူတို့ဘာရရှိတယ်လဲအဲ့ဒါကိုကျောင်းသားတွေကပြင်မြင်လာအောင်ပြုလုပ်ဖို့လိုတယ်။တိုးချဲ့တီးတွင်ထိန်းချုပ်မှုလည်းပြုလုပ်ဖို့လိုတယ်။အခက်အခဲကိုကျော်လာနိုင်တဲ့စွမ်းရည်ရှိအောင်လည်းဆရာကနေပြီးတော့ညွှန်ကြားပေးရမယ်၊ကူညီပေးရမယ်။ဆောင်ရွက်တဲ့လုပ်ငန်းစဉ်ကနေပြီးတော့မှဘာတွေကျွမ်းကျင်တယ်လဲကျွမ်းကျင်မှုကိုဆရာကမှတ်သားရမယ်။
ကျောင်းသားတွေအနေနဲ့သူတို့လုံနိုင်တယ်ဆိုတဲ့ခံစားမှုတွေဖြစ်လာအောင်ဆရာအားပေးထောက်ပံ့ဖို့လိုတယ်။နောက်ကသူတို့ကိုယ်တိုင်ချမှတ်တဲ့လုပ်ငန်းတွေ၊ညီမှန်းချက်တွေကျောင်းသားတွေကိုယ်ပိုင်ချမှတ်တဲ့လုပ်ငန်းတွေကိုယ်တိုင်ညီမှန်းချက်တွေရရှိလာအောင်ဆရာဦးဆောင်ကူညီပေးဖို့လိုတယ်။နောက်ကကျောင်းသားတွေမှာဆိုရင်ဓာတ်လူညီညာမှုရှိဖို့လိုတယ်။သူတို့အကောင့်ဘက်ကနေရှုမြင်သုံးပြရမယ်၊တန်ဖိုးထားရမယ်၊လက်ခံမှုရှိရမယ်၊သူတို့ရဲ့အားစိတ်လုပ်ငန်းလုပ်ဆောင်မှုတွေအပြည့်အမှတ်ပြုရမယ်ပဲလိုက်မှုမပါဝင်ပဲနဲ့ဆုံးဖြတ်မှုတွေကိုလက်ခံရရှိရတယ်။အဲ့လိုခံစားမှုတွေပြရမယ်။ကောင်းရင်ကောင်းရင်တို့ချင်းမြင်ပေးဖို့လွယ်လိုအပ်တယ်ဖြစ်တယ်။အဲသူတို့ကြားမှလူမျိုးရေးအုပ်စုတွေကိုပြေဝစွာညီမစွာလက်ခံရမယ်။ယောက်ျားလေးနဲ့မိန်းကလေးဒန်းလူဆက်ဆံရမယ်။ဆရာကိုယ်တိုင်ဆရာအလုပ်ကိုင်တဲ့အလုပ်တွေကိုကျောင်းသားပြုမှုတွေလို့ကျောင်းသားတွေကခံစားမှုရှိရမယ်။ဆရာတရားမျှတမှုရှိရမယ်။ချစ်စလို့မွေးမြူတဲ့အရာဆိုတာမရှိဘူး။ဆရာတွေအနေနဲ့ဆိုရင်ကျောင်းသားကိုချစ်တော်မမွေးသိမ့်ဘူး။ဘဒုအမလည်းမုန်းတီးမှုမရှိရဘူး။ဒါဆိုရင်ဆရာတွေအတွက်အရေးကြီးတယ်။ဘာကြောင့်လို့ဆရာတွေရဲ့မုန်းတီးမှုခံတဲ့အနေခါတဲ့ကျောင်းသားဆိုရင်အပြင်ရောက်ဝိုင်းတော့လူစိုးတခုဖြစ်သွားနိုင်တယ်။ဒါကြောင့်မလို့နော်ကျောင်းသင်ကားမှာဆိုရင်ကျောင်းသားအနေနဲ့ကသူတို့ကညီညီမျှမျှဆက်ဆံခံရမယ်။တော်တဲ့လူတွေချလာတဲ့ကလေးတွေကိုပဲဆရာကဦးစားပေးနေတယ်။တော့ဆင်းရဲတဲ့ကလေးတွေသူဆရာကနေဂယူမဆိုင်ဘူးအဲ့လိုမဖြစ်စေရဘူး။အဲ့လိုဖြစ်တဲ့အမြင်ကိုကျောင်းသားကခံယူရတယ်ဆိုရင်ကျောင်းသင်ကားကထွက်ပြီးတဲ့ခါမှာဒီကျောင်းသားကလူဘွားအတွက်တော့အန္တရာယ်ရှိတဲ့လူတွေဖြစ်သွားနိုင်တယ်။အဲ့လိုမဖြစ်ဖို့အတွက်ကျောင်းသင်ကားမှာလည်းဆရာအနေကကျောင်းသားတွေအနေနဲ့ဆိုရင်ညီညီမျှမျှဆက်ဆံတယ်ဆိုတဲ့အတွေးခေါ်တွေကျောင်းသားတွေရရှိလာအောင်ဆရာတွေကပင်ကြားပေးဖို့လေလိုတယ်ကျောင်းသားဆရာရဲ့ဆက်ကျောင်းသားကိုဆက်ဆံမှုကဆိုရင်အမတန်အရေးကြီးတဲ့အချက်ဖြစ်တယ်အဲကြောင့်မလို့ခက်ခဲမှုအတိုင်းအတာမှာဆိုရင်တော့ဆက်ဆံရင်းမှာဆိုရင်လွယ်ကယ်တဲ့နော်နံပါတ်1မှာအလုပ်လေ့ကျင့်ခန်းဆိုင်ရဲ့နော်နံပါတ်1ကလွယ်ကူတယ်အဲလွယ်ကူတိုးတောင်းတဲ့အလုပ်တရားနေပြီးတဖြည်းဖြည်းခက်ခဲတဲ့အလုပ်ရှည်တွေကိုနော်တိုးမြင့်ပေးသွားတယ်နော်အခြေအုံမူတည်ပြီးတော့မှခက်ခဲမှုအတိုင်းအတာကိုနော်တိုးမြင့်ပေးသွားတဲ့အတိုင်းအတာကိုဆရာလေ့ကျင့်ပေးဖို့လိုတယ်အဲ့တော့လေးလာလို့တဲ့အလုပ်တွေကိုမှပတ်ပတ်မှတ်မှတ်ထားရမယ်။နောက်တတိနဲ့အတိပင်မှတ်တာတာတွေအောင်မြင်မှုတွေတိုးတက်မှုတွေပြုလုပ်နိုင်ရမယ်။နောက်ဒီဆောင်ရွက်မှုတွေကဘယ်အခါမှလိုအပ်ချက်ပြည့်မီတယ်ဆိုတာကိုသင်ကြားခံယူနေဆရာအုပ်လုံးကသိရှိအောင်ဆောင်ရွက်ပေးရမယ်။လုပ်ငန်းစဉ်တွေကိုအမှားပြုပင်ပေးရမယ်၊စီစဉ်ပေးရမယ်။ကျောင်းသားတွေရဲ့အောင်မြင်မှုတွေကိုအားပြည့်ပေးနိုင်ရမယ်။စွမ်းရည်တစ်ခုတည်းပေါ်မှာမူမတည်ပဲနဲ့ကျောင်းသားတွေအချိန်ကုန်ခံတာတွေအားစိတ်ထုတ်မှုတာတွေအဲ့လိုသင်ကြားမှုလေ့ကျင့်ရေးအစီအစဉ်တွေကိုမှထားရှိရမယ်။ညီမန်းချက်လိုရထားရှိပြီးတော့မှလိုအပ်သလိုစီစဉ်ပေးဖို့လိုတယ်။နောက်တစ်ခုကတော့ဆရာနဲ့ကျောင်းသားဆက်ဆံရေးအကြောင်းကိုပြောမှဖြစ်တယ်။အဲ့တော့ကောင်းမွန်တဲ့ဆရာနဲ့ကျောင်းသားဆက်ဆံရေးရဆိုရင်တူးနဲ့ဦးအပြန်အလှန်လေးစားမှုပေါ်မူတည်တယ်။ကျောင်းသားကဆရာကိုဆရာရဲ့သင်ကြားမှုစွမ်းရည်တွေပုံကိုရေးရတယ်အရေးအဝေးတွေဘခုစုစားနဲ့ပညာရှင်ကျွမ်းကျင်မှုကိုလေးစားရမယ်။ဆရာလည်းကျောင်းသားတဦးချင်းစီနဲ့သူတို့တင်ကြားမှုအတွက်ကြိုးပမ်းမှုတွေကိုလေးစားရမယ်။အဲတော့ကျောင်းသားဆရာကိုလေးစားရမယ်။ဆရာအနေနဲ့တင်ကြားနိုင်တဲ့သူတို့ရဲ့နော်ပုံကိုရေးရနော်အရေးချင်းကောင်းတဲ့စွမ်းရည်တွေရှိတဲ့ဘူးဒူတာတွေရှိတယ်။အဲ့လိုကျောင်းသားတွေကဆရာကိုသိမြင်ပြီးလေးစားရမယ်။ထို့အတူပဲဆရာအနေနဲ့ကျောင်းသားတဦးချင်းစီသူတို့ရဲ့လေးလာတင်ကြားမှုကြိုးပမ်းမှုတွေကိုဆရာလေးစားဖို့လိုတယ်။အဲ့တော့ကျောင်းသားတဦးချင်းစီကိုလေးစားမှုကတစ်စားလုံးကိုလေးစားမှုနဲ့မတူညီဘူး။အစရာကျောင်းသားတူဦးချင်းစီကိုလေးစားမှုကိုပြသသလိုကျောင်းသားတွေကလည်းသူတို့လေးစားကြောင်းကိုခံယူမှုကိုရှိစေရမှာဖြစ်တယ်။အဲအဲ့လိုမဟုတ်ဘဲဆိုရင်တော့ကျောင်းသားတွေကသတိမှုပြုမှုမရမှာမဟုတ်ဘူး။နောက်တစ်ခါအရာတဲ့ကိုစနစ်ကျရှိစေဖို့လည်းပိတ်ပြီးတော့အလုံးမင်းဥတီဘုံမလို့ပိတ်ပြီးတော့စီစားကြောင်းလုံးပြီးစနစ်ကျရှိစေခြင်းအဲ့ကျောင်းသားတွေကသူတို့အနေနဲ့တင်းကျပ်တယ်လို့ခံစားလာရမယ်။အဲဒါဆိုရင်သူတို့ရဲ့အကြောက်တရားလွှမ်းမိုးလာတယ်ဆိုရင်တင်ကြားမှုကထိကျောက်တော့မှာမဟုတ်ဘူး။တော့ကျောင်းသားဆရာကိုကြောက်လို့လားအစမ်းတမ်းငြိမ်နေရတယ်။ဆရာကိုတော့တကယ်လေးစားလာတော့မဟုတ်ဘူး။အဲတော့ကျောင်းသားတွေအော်ဟစ်တာတွေဒေါ်တာပြတာတွေအဲ့ဒါတွေကိုလည်းမူးမမူးပြေးဘူး။ဒေါ်တာပြလို့ကြောက်တာခဏပဲ။နော်။မှခလေးကငဲတယ်။ငဲတော့အနိုင်ကျင့်ပြီးတော့ဒေါ်တာပြလိုက်တယ်။လက်မဒီခလေးကြီးလာတယ်ဆိုရင်ကိုယ်ကသူကပြန်ပြီးအာခံမှာပဲ။အဲ့ဒါဆိုရင်ဆရာအဲ့လိုသဘောဆရာကိုကသိထားဖို့လိုတယ်။ရောက်ကျောင်းသားနဲ့နီနီကကနေလို့တူးချင်းစီကိုပဲနော်လိုအပ်လို့အကြံပေးရတယ်လိုက်ပြီးတော့ပြောဆိုပေးရမယ်အကူအညီပေးရမယ်အဲ့ဒါဆိုရင်ကျောင်းသားကပို့ပြီးတော့လေးစားမှုရှိလာမှာဖြစ်တယ်အဲ့တော့ကျောင်းသားတွေပြောတဲ့အခါမှာဆိုတော့ကျောင်းသားတွေမျက်နှလုံးချင်းရင်ဆိုင်ပြီးကြည့်ရမယ်နော်ဟိုကျောင်းသားတွေကယူမလိုက်မကြည့်ပဲနဲ့ပြောတာမပြောဘူးကြည့်ပြီးပြောရမယ်ပြောပြီးတဲ့အခါမှာလည်းကြည့်ရမယ်အဲနောက်တစ်ခါကျောင်းသားကိုလိုအပ်လို့မေးမြန်းရမယ်အဲကျောင်းသားတူပဲရှိနေတယ်ဆိုရင်တော့ကျောင်းသားကဘာကြောင့်မဆသေးလဲလဲเนาะဥမာကျောင်းသားတက်အောင်ကြောက်ချင်းဒီကိုဆရာမေးမြန်းဖို့လိုတယ်လေအဲအဲ့လိုမျိုးတွေအရေးကြီးတာဖြစ်တယ်အဲ့တော့ကျောင်းသားတူဦးချင်းစီအားဆိုရင်အလုပ်တွေမှာတကယ်တမ်းစိတ်ပါဝင်စားမှုကိုပြသဖို့လိုတယ်ချီးကျူးမှုကိုပြုဖို့လိုတယ်တူဦးချင်းစီပါဝင်မှုတွေအောင်မြင်မှုတွေစွမ်းရည်တွေအခြေခံမဲ့ကြိုးစားအားထုတ်မှုတွေကိုဆရာချီးကျူးရမယ်အတန်းတစ်ခုကနေနောက်တစ်ခုကိုပြောင်းလဲဖို့မပြုဘဲနဲ့เนาะညီညွတ်မြတ်တာပြီးရှင်းလင်းတဲ့စည်းကမ်းကျတွေထားရမယ်ကျောင်းသားရဲ့နာမည်ကိုသုံးရမယ်နာမည်အမှန်ကိုသုံးရမယ်နော်နာမည်ပြောင်မသုံးသင့်ဘူးကျောင်းသားတွေကိုကျေးဇူးပြုလာတော့ကျေးဇူးတင်ပါတယ်အဲ့လိုရင်ကျေးတဲ့စလုံးတွေကိုသုံးရမယ်ကျောင်းသားတွေကိုနှိမ်ချမှုပြုပါဘူး
ကြိုတင်စီစဉ်ထားတဲ့ဒီလမ်းနဲ့စနစ်တကျချဉ်းကားမှုတွေပြုရမယ်ဒါဆိုရင်အရေးကြီးတဲ့ချက်ဖြစ်တယ်တော့တင်ကားစာတွေကိုစနစ်ကျစုစည်းရဖို့လိုတယ်အချိန်ထိန်းသိမ်းဖို့လိုတယ်တန့်ရှင်းစာဝုရှင်မှုတွေတင်ပြဖို့လိုတယ်ကျောင်းသားတွေရဲ့ဖြည့်ဆည်းပါဝင်မှုတွေသူတို့ရဲ့တင်ပြမှုတွေအဲ့ဒါတွေကိုအပေါင်းတပတ်အဖက်ကနေတုံ့ပြန်မှုတွေအပြုတ်သဘောတုံ့ပြန်မှုတွေပြုဖို့လိုတယ်။ကျောင်းသားတွေရဲ့သဘောထားတွေခံစားချက်တွေလိုလားမှုတွေကိုဆရာစိတ်ဝင်စားမှုပြရမယ်။ဥပမာစာကြည့်လိုက်အစ်တရရှိဖို့တဲ့ဘယ်လိုသဘောထားတွေအဆစာမွေးပွဲကိုစိတ်ဖို့သလားရှင်းပြရမယ်။နောက်ပြီးတော့တစ်ခါထပ်ရှင်းပြဦးမရှင်းပြအောင်မလားအဲ့ဒါလိုဆရာဆိုရင်မေးဖို့လိုတယ်။အဲ့တော့နောက်အနေငယ်ကြာတဲ့ခါမှာဆိုရင်တော့ကျောင်းသားတူဦးချင်းစီမှာစိတ်ဝင်စားမှုပြရမယ်ဆရာတွေပြုံးပြရမယ်ဆက်ဆက်စကားပြောတဲ့ခါမှာဆိုရင်မျက်စိနဲ့ဆက်ဆက်မှုပြရမယ်တူဦးချင်းစီကိုအသိအမှတ်ပြရမယ်သူတို့ရဲ့ပုံတံတန်းတွေစိတ်ဝင်စားမှုဝင့်စင်ပုံတွေကိုတော့အသိအမှတ်ပြရမယ်ပိတ်ပြီးစနစ်ကျတဲ့ပုံစံမဟုတ်ဘဲနဲ့လိုက်ရောညီဆိုရင်တက်တော့တက်တာနဲ့ယုံကြည်မှုအပြည့်အဝရှိတဲ့ပုံစံကိုပေါ်ထုတ်ဖို့လိုတယ်တခါတခါမှာကိုယ်ပိုင်ရည်မောမှုတွေရည်ရည်မှုကိုတော့ယုံကြည်ဖို့လိုက်ရောညီထွေးတွေတက်တော့တက်တာမှုတွေအဲ့ဒါတွေဆရာပြသပေးဖို့လိုတယ်အဲ့တော့အော်ကနေဒါနိုင်ငံမှာအကြောင်းသားတွေကိုစစ်တမ်းတစ်ခုပြုလုပ်လိုက်တယ်နော်လေးလာစူးစမ်းတယ်ကွာသူတို့မကြိုက်နေတဲ့အကြောင်းအရာတွေနော်ဘာကြောင့်နော်ဒီအကြောင်းသားတွေကဒီဆရာကိုမကြိုက်လဲဆိုတဲ့အခြေအောင်သူပါလေးပေါ့နော်လေးလာစူးစမ်းစစ်တမ်းကောက်တယ်အဲ့တော့အကြောင်းသားတွေကဘာမကြိုက်ဘူးလို့သူတို့လစ်လူထူတာမကြိုက်ဘူးနောက်တစ်ခါအားမပေးတဲ့ကန့်သတ်မဲ့ရှိတဲ့မိကုံးတွေမေးမြန်းတယ်ဒီမိကုံးကိုဖြေးလိုက်တယ်နော်ဒီမိကုံးအဖြေကိုဆရာအကြောင်းသားတို့နော်မိကုံးမေးတယ်အကြောင်းသားကြီးပြန်ဖြေးတယ်ဒါပေမဲ့အဲ့အဖြေကပိတ်ပြီးတော့ကန့်သတ်လွန်းတယ်နော်ဒီစည်းလာအကြောင်းလို့နေအဲ့လိုမျိုးတွေကျောင်းသားတွေပါဝင်မှုကဘယ်သူကတော့ဘလို့ဖြစ်နေတယ်ဘယ်သူကတော့ဘလောက်ဖြစ်တာလဲအများအားစည်းလာကြောင်ပြီးတော့ဝေဖန်နေတာတွေမကြိုက်ဘူးယတိပြတ်မှတ်ချက်ပေးလာရင်ပြုတ်ရမယ်ဥမာပြင်ကျောင်းသားကပြုတ်လို့လိုက်တယ်လာပါလာမမှန်ဘူးဒါပဲသွားပြီးယတိပြတ်ပြောလိုက်တယ်ဘာကြောင့်မမှန်ဘူးလားမပြောဘူးမမှားတယ်ဒါပဲပြောလိုက်တယ်အဲ့လိုမျိုးတွေအားဆိုယတိပြတ်မှတ်ချက်ပေးလာတယ်မပြုတ်ဖို့အရေးကြီးတယ်နောက်ဒေါရဖြစ်တာမျိုးမပြဖို့လိုတယ်နောက်ပြီးကိုယ်ကိုပြပြီးတော်တယ်ဆိုတော့ကိုရည်သွေးပြီးကျောင်းသားတွေကိုပြဖို့လဲမပြသဖို့လဲအရေးကြီးတယ်နောက်ပြီးကျောင်းသားကဆွေးနေတယ်ဆွေးနေတဲ့ခါမှာဆွေးနေတာကိုတယောက်ကပြောနေရမှာမပြီးသေးဘူးဆရာကနေကြားပြန့်ဟန်လာပြီးဟိုသူကပြောနေတဲ့ကျောင်းသားတက်ဝက်တစ်ဆက်ရတပြက်နေရက်လာမျိုးမပြူရဘူးနောက်ပြီးကမင်းများဆွေးနေမှုတွေကိုမိကုံးတွေကိုမပြူလို့ဘူးမပြူလို့ဘယ်နဲ့ပင်ပြောပဲပြောသွားတယ်ကျောင်းသားကမင်းများဆွေးနေမှုကိုမပြူလို့ဘူးဒါကိုကျောင်းသားတွေကမကြိုက်ဘူးနောက်ကစို့ဆရာတွေအရဆိုစီကန်ချုပ်ရင်းနေတယ်စီကန်ညော့နေလာတယ်တချို့ကတော့ကျောင်းသားနော်တင်ကြလို့တဲ့အတားမှာကျိုးပန်းအထုတ်နည်းနည်းပဲပြူတယ်။ကျောင်းသားကိုစင်းနေကြစားပြင်မလာဘူး။ကျောင်းသားကိုပဲတော့လှုပ်ခိုင်းနေကိုကတော့လှုပ်ရှင်တာလှုပ်နေတယ်အဲ့လိုမျိုးတွေမကြိုက်ဘူး။နောက်ပြီးတော့စီစဉ်ကြတဲ့အတန်းဖြစ်ပေါ်လာဖို့တော့အချက်ကျရေးချက်လေးချက်ရှိတယ်။နံပါတ်1အချက်ကဆိုရင်ဥတီချက်ကောင်းတဲ့တင်ရိုးကိုမူတည်ရမယ်။နောက်ထိရောက်တဲ့တင်ကားစာကိုသုံးရမယ်။ကောင်းမွန်တဲ့စူးစီးမှုစွမ်းရည်တွေလည်းရှိရမယ်ဆရာ။နောက်တင်ကားစာကိုကောင်းမွန်စူးစီးထားရမယ်။နောက်ဥတီချက်ထားတဲ့တင်ရိုးပြုရမယ်။ထိထိရောက်ပြင်ထားတဲ့တင်ကားစာရှိရမယ်။ကောင်းမွန်တဲ့ဆရာနဲ့ကျောင်းသားဆက်ဆံရေးကိုဥတည်ထားရမယ်။နောက်ပြီးနော်ထိရောက်တဲ့စီကန်းရှိပါမယ်။အဲ့တော့ဒီ၃ချက်ကအရေးကြီးတယ်။ပထမဆုံးအချက်ရှိတယ်။သင်ရိုးကနော်ဥတည်ချက်နဲ့စီစဉ်ထားရမယ်။ထိရောက်ပြင်ဆင်ထားရမယ်။စုစည်းထားတဲ့စွမ်းရည်ရှိရမယ်။ခိုင်မာတဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိရမယ်။ဒီအချက်၃ချက်ရှိမှကျောင်းသားတွေကစီကန်းကိုလိုက်နာမှာဖြစ်တယ်။လို့မို့ဆိုရင်တော့အကြောက်တရားနဲ့ပဲလိုက်နာမယ်။စီကန်းတော့နော်ဟိုမဖြစ်လို့တာလိုက်နာနေရတယ်။လုံစင်နဲ့စိတ်ရှိလို့လိုက်နာတာတော့မဟုတ်ဘူး။အဲ့လိုမဖြစ်ဖို့အရေးကြီးတယ်။အဲ့တော့ပြောတဲ့ခါမှာဆိုရင်တော့ဆရာအနေနဲ့ ਆ ဆိုရင်တော့စကားပြောတဲ့ခါမှာစကားမပြောဘူးကျောင်းသားကိုပြောရမယ်ဆရာချင်းပြနေကစကားမပြောဘူးပြောရမယ်နောက်ပြီးကျမ်းမာရေးလုံခြုံရေးစီကင်းတွေကိုလိုက်နာရမယ်တူးချင်းစီအလုပ်လုပ်တဲ့ခါမှာအုပ်စုလိုက်လုပ်တဲ့ခါမှာဆိုရင်တော့နော်တော့ကျောင်းသားတယောက်နဲ့တယောက်ရွှေ့ပြီးစကားပြောနိုင်တယ်ဒါပေမဲ့အလုံးနဲ့ပတ်သက်တာကိုပဲပြောဖို့ဆရာကနေပြီးတော့နော်ဦးတော့တိုက်တွန်းရမယ်အဲနောက်ကတူညီတဲ့နေ့တိုင်းမှာအလုပ်ကိုတင်ပြမယ် Monday တိုင်းမှာအလုပ်တင်ပြတာ Friday တိုင်းမှာအလုပ်တင်ပြတာပြုရမယ်နောက်ကြတဲ့ခါမှာဆိုရင်တရက်တဲ့ပိုးတဲ့ပြက်ခတ်မှုကိုလက်ခံရမယ်ပြင်းတဲ့ခါမှာဆိုတော့မိုဘိုင်းဖုန်းတွေကျောင်းသားတွေပိတ်ထားဖို့လိုတယ်အစာအစာကြီးအေးတောင်းကြီးမပြုတ်ရဘူးခွင့်မပြုတ်မှုကြီးပစ္စည်းတွေမသိမ်းရဘူးနောက်တစ်ခါအချိန်နဲ့ပတ်သက်လို့စီပေးခြင်းကိုလက်ခံရမယ်ဥမာဆရာပင်ကြားနေတဲ့အချောင်းကအချိန်ကုန်သွားပြီလို့ကျောင်းသားပြောတယ်အဲ့ဒါကိုဆရာကလက်ခံဖို့လိုတယ်အဲ့တော့အတန်းကိုစီမံခန့်ခွဲတဲ့ခါမှာဆိုတော့ကျောင်းသားတွေအခန်းထဲကိုမရောက်လာခင်မှာဆရာကအတန်းကိုပို့ပြီးတော့စောပြီးရောက်ပါမယ်လူဓမြတွေလည်းအကုန်လုံးရှိနေရမယ်တိတ်ပန်ဆရာဖြစ်တဲ့ဆိုရင်ကျောင်းသားတွေကိုပြုတ်လို့ခိုင်းတဲ့ဆန်းဆန်းမှုတွေကိုကြိုတင်ပြီးတော့လေ့ကျင့်ထားဖို့လိုအပ်တယ်လိုအပ်တဲ့အချက်လက်တွေကိုမှတေသက်သက်ခင်းချင်းပြင်ဆင်ထားရမယ်အဲပထမမိနစ်တွင်းကအနေငယ်မှာဆိုရင် overhead projector နဲ့ projector နဲ့ကြောက်စီမှုကိုပြင်ရမယ်နောက်ပြီးကျောင်းသားတွေလာတဲ့ခါမှာဆိုရင်အခန်းပေါ်မှာဆရာကကြိုးရမယ်သူတို့နေရာယူတဲ့အထိစောင့်ကြည့်ရမယ်ယုံကြည်မှုရှိစွာတက်တာမလာပုံကိုဖမ်းရမယ်သင်ခန်းစာကိုအချိန်မီစရမယ်အချိန်မီရောက်နေတဲ့ကျောင်းသားတွေနဲ့ဟိုနောက်ကျမှလာလို့စောင့်စားနေခြင်းကမမှတ်မြတာဘူးနောက်ကျလာတဲ့သူကိုနောက်အချိန်မှာအချိန်မီလာဖို့ဆရာကပြောဖို့လိုတယ်အတန်းကိုညင်အောင်ပြုလုပ်တဲ့ပုံကလည်းအရေးကြီးတယ်။ကျောင်းသားအုပ်စုကိုစုံတွေးတဲ့အခါမှာဆိုရင်တော့ပထမအတန်းကိုညင်ရမယ်။အတန်းညင်ဖို့တဲ့အချိန်ကုန်ခံရမယ်။နော်အတန်းမညင်ဘဲနဲ့သင်္ကန်းစာဆရတယ်ဆိုရင်သင်္ကန်းစာထိအောင်မှာမဟုတ်ဘူး။
ပထမသင်္ကန်းစာမှာကျောင်းသားကိုညီအောင်မပြုတ်လုံနိုင်ရင်တော့ဘယ်တော့မှညီတော့မှာမဟုတ်ဘူး။နောက်သင်္ကန်းစာတွေကိုဆရာတင်ပြတာကျောင်းသားတွေကြားရတယ်နားမောင်မှနားထောင်မှာမဟုတ်ဘူး။နောက်ကျောင်းသားတွေအတန်းကိုညီမှုပြောရမယ်။အတန်းညီမှုတွေအခြေယူနိုင်တယ်။ဒီမှာဆိုအတန်းညီမှုထပ်ပြောရမယ်။ထပ်ပြောပြီးတော့မှနော်လိုအပ်တဲ့ဥတီချက်ကိုမကြည့်မချင်းသင်္ကန်းစာကိုမဆဖို့အတန်းမညီမချင်းမဆဖို့လေသင်္ကန်းစာမဆဖို့အရေးကြီးတယ်။နောက်ပထမဘာလုပ်လဲဆိုရင်အတန်းထဲမှာစူညံနေတဲ့ခါမှာဆိုရင်သင်္ကန်းစာကိုမဆနဲ့။အဲ့ချက်ကိုခွင့်ပြုတယ်ဆိုရင်သူတို့စိတ်စာစားလို့ပြောခွင့်မယ်လို့ယူဆမယ်။တော့အဲ့ခါမှာငြိမ့်တဲ့အကြောင်းသားရဲ့စာရေးစကားပြောမယ်အဲမိမိပြောတာကိုကြော်လွန်ပြီးတော့တရားလုံးစကားပြောနေရမယ်အဲဒါမှမဟုတ်စောင့်နေရရင်လည်းဆရာရဆိုရင်စောင့်တည်ရမယ့်ခံစားနိုင်တယ်အဲဒါမှမဟုတ်ဆရာအနေနဲ့အဲ့လိုခံစားမှုကိုမပြနဲ့ကျောင်းသားတွေကိုမတင်တော်တဲ့ပုံစံနဲ့ပြောတဲ့နော်အဲ့လိုပြုတ်လုချင်ရမယ်ထိမ့်ချုံမှုမပြုတ်နိုင်ကြအောင်ပြသရပြုတ်မယ်အတန်ပြုတ်နေတဲ့ရွေးတစ်ခုခုကပျောက်ဆုံးနေကြအောင်ကျောင်းသားတွေခံစားလာအောင်ဖန်တီးဖို့လိုတယ်ဥပမာအတန်ပြုတ်နေတယ်ဆိုရင်ကျောင်းသားကနော်ဥပမာပထမ5မိနစ်ကဆိုရင်နော်ကျောင်းသားသိပြီစူညံနေတယ်နော်ဒီလိုပဲစူညံနေတော့သူတို့ဘာမှနော်သင်္ကန်းစာရတော့မှမဟုတ်ဘူးဒီကျောင်းကိုလာထက်တာသူတို့လည်းဘာမှအကျိုးမရှိဘူးဆိုတာကိုကျောင်းသားတွေခံစားဖို့လိုတယ်အဲ့လိုခံစားမှရမှလည်းပဲကျောင်းသားတွေကနော်သူတို့စူညံမှုကိုရပ်တန့်သွားမှဖြစ်တယ်အဲ့တော့ပထမ5မိနစ်ကကြာရှိတဲ့သင်္ကန်းစာတွေပို့ချဖို့အတွက်လိုအပ်တဲ့ပတ်ဝန်းကျင်အခြေအနေကိုဖန်တီးရမယ်အဲ့တော့အိမ်ငိုင်တဲ့အုပ်စုနှိုးချရမယ်စူညံတဲ့အုပ်စုကိုပန်းနော်အတန်တိုးစေဖို့တိတ်ဆိတ်စွာနဲ့အစပြုရမယ်အသာစူညံနေတယ်ဆိုရင်ကျောင်းသားတွေကိုကိုယ်တိုင်ပြုတ်လို့မယ်လုပ်ငန်းစာနဲ့အစပြုရမယ်နော်ဥပမာကျောင်းသားတွေကိုယ်တိုင်ပြုတ်လို့မယ်သင်ခန်းစာပြုရမယ်ဥပမာအသားစူညံနေဆရာမပြောနဲ့ကျောင်းသားတွေကိုပုံစံတွက်ခိုင်းတစ်ခုခုရေးခိုင်းတစ်ခုခုမှတ်ခိုင်းဥပမာ whiteboard ပေါ်မှာမပြောမနဲ့စာရေးလိုက်အဲ့ဒါကိုကျောင်းသားကိုမှတ်ခိုင်းအဲဒါဆိုရင် तू ကစသရင်ကျောင်းသားကမှတ်ပြီး तू တော့မှတ်လို့နော်တော်တော်ကောက်ဟိုဖြစ်လာပြီဆိုတော့မှဆရာကစပြီးရှင်းပြနော်ပထမဆုံးနော်စာအုပ်ရေးပြလိုက်ရေးပြပြီးကျောင်းသားတွေကိုမှမှတ်ခိုင်းမှတ်ခိုင်းပြီးတော့မှနော်ဟိုကျောင်းသားငြိမ်သွားပြီးတော့မှအတန်းကိုစပြီးတော့ရှင်းလင်းတာကိုစပြုတ်လိုက်နော်အဲ့တော့သူတို့အနေနဲ့သင်ပိုးတို့မို့ဘိုဘာရဲ့ browser ကနေပုံကူးချတာမျိုးတွေဖတ်စာဟိုကလေ့ကျင့်ခန်းပြုတ်လုပ်တာမျိုးတွေနောက်တင်ကားစာတစ်ခုကနေအဆုံးတတ်မှုတွေအဲ့ဒါတွေကိုစပြုတ်ရမယ်အတန်းငြိမ်တက်ပြီးကျောင်းကိုရောက်တဲ့နောက်ကြတွေနော် folder ပျောက်တဲ့ကျောင်းသားတွေဒါတွေကိုလိုအပ်လို့ညွှန်ကြားရမယ်အဲအတန်းငြိမ်တက်မှုက5မိနစ်ရှိတဲ့အခါမှာဆက်မှစပြီးတင်ကြားရမယ်တင်ကြားတဲ့ပတ်ဝန်းကျင်ကိုတိစောက်နိုင်မှာဖြစ်တယ်နော်စီကံထိမ့်သိမ့်ဖို့အတွက်ကဆိုရင်လိုအပ်တဲ့ညွန်ကြားမျိုးကိုပေးရမယ်ပထမစိတ်ငြိမ်မှုရရှိအောင်ပြုရမယ်တို့ချို့ဆရာတွေကဆက်စူဇာမှုကိုကြော်လွန်အောင်ပြုလုပ်ဖို့လိုအပ်တဲ့ရှိတယ်အဲအဲ့ဒီခါမှာဆိုရင်တော့အတန်လိုအပ်ဆိုအတန်ပြုရမယ်အတူချုပ်ရှင်းလင်းမှုပြုရမယ်ယုံကြည်မှုခိုင်မာမှုတွေပြုလုပ်ဖို့လိုတယ်အဲနောက်တစ်ခါအတန်ကိုနေရာရွှေ့ပြောင်းအောင်ပြောတဲ့ခါမှာဆိုရင်နော်အေးညွန်ကြားမှုပြည်ဆုံးတဲ့ချိန်အထိကငြိမ်သက်စွာရှိနေဖို့လည်းလိုတယ်အဲအဲ့တော့မသိတော့တဲ့ပြုမှုမှုတွေကိုကျောင်းသားတစ်ခုကမဟုတ်ပင်းတော်လာတွေနော်မဟုတ်တာလုပ်တယ်ဆိုရင်ဆရာချက်ချင်းကိုရတ်တာမို့ပြောဖို့လိုတယ်ဥမာကျောင်းကနော်ခောက်နေမယ်နော်ကျောင်းသားကျောင်းနဲ့နော်စကားပြောနေတယ်ကျောင်းသားကျောင်းသားတွေကညိနေရပဲအဲ့နေရပဲနော်ကူးကြီးချင်းချင်းနဲ့ပြောနေတယ်ဆိုရင်ဆရာချက်ချင်းကိုဟန်ထားဖို့လိုတယ်အဲ့လိုမှမဟန်ထားဘူးဆိုရင်နောက်လူကြဆက်ပြီးတော့ပြန်သွားမယ်အဲဒါကြောင့်နော်ခက်ခဲစွာအစာပြုတဲ့ပြုလုပ်ချက်ကိုရတ်တာဖို့အတွက်ကဆိုပုံကြီးလွဲတယ်မမှန်တဲ့ပြုမှုကြကြောင့်အကျိုးအမြတ်ရရှိမှုကိုကာကွယ်ရမယ်အဲကျောင်းသားတွေကနော်စကားမပြသင့်မင်းနဲ့စကားများမှုကိုကြိုက်ကြတယ်ကပ္ပရမဝါကြ6ခုပြောခွင့်ရရင်သူတို့ကနော်မကျေနပ်တာဖြစ်အောင်သိရမယ်အဲ့တော့ပထမ3လုံးမှပြည့်အောင်မပြောခင်မှာဆရာချက်ချင်းရတ်တန့်ခိုင်းရမယ်အဲရတ်တန့်တဲ့ခါမှာဆိုလူစပြောရင်ဆရာရတ်တန့်ခိုင်းတယ်ဆိုရင်ကျောင်းသားကအကျိုးမရှိဘူးသူတို့ကဒါကိုချင်းမြင်လာတယ်ဆိုရင်ဒါအကျိုးမရှိတာကိုဆက်ပြီးစူးစမ်းတော့မှာမဟုတ်ဘူး